ဲအားလုံးမင်္ဂလာညနေခင်းမှာမင်္ဂလာရှိသောညနေခင်းမှာဆရာမပြောပြမယ့်အကြောင်းအရာတွေကတော့ကြည်ပွားတိုးတက်ချမ်းသာလာတော့မယ့်လူတွေအတွက်နော်ထူးခြားတဲ့နမိတ်တွေဖြစ်ပေါ်လာဖို့ဆရာမပြောပြမှာဖြစ်ပါတယ်နော်ထူးခြားတဲ့နမိတ်ဆိုတာကနမိတ်ကိုဆရာမအခုပြောမယ့်ပုံစံကနမိတ်နှစ်မျိုးရှိပါတယ်အတွင်းနမိတ်နဲ့အပြင်နမိတ်ပါအပြင်နမိတ်ဆိုတာကတော့ကိုနဲ့เนาะကိုကဘာမှဖန်တီးယူတာမဟုတ်ဘူးเนาะကိုကဘာမှဖန်တီးယူတာမဟုတ်ဘူးသူ့အလိုလိုမထင်မှတ်ပဲနဲ့မြင်ရတွေ့ရသိရကြားရတာမျိုးအဲ့ဒါဟာအပြင်နမိတ်အတွင်းနမိတ်ကကြတော့ကိုယ့်ရဲ့မနတိကာရနှလုံးသွင်းမှုကိုယ့်ရဲ့စိတ်ဒဏ်ပြောင်းလဲလာတဲ့နမိတ်เนาะအဲ့ဒါကအတွင်းနမိတ်ပါအပြင်နမိတ်ကတော့အပြင်ကနေရောက်လာတဲ့သက်ရောက်မှုပဲပေါ့เนาะတရားဘူးလေအဲ့အဲ့ဒီနှစ်ပိုင်းလေးကိုခွဲပြီးတော့ဆရာမပြောပြပေးသွားမှာဖြစ်ပါတယ်เนาะနမိတ်နှမျိုးပြောပြပေးသွားမှာပါအဲ့တော့အခုနမိတ်နှမျိုးဆိုတဲ့နေရာမှာဘာလို့လူမျိုးတွေဖြစ်တဲ့နမိတ်နှမျိုးလဲဆိုတော့ကြီးပွားတိုးတက်ချမ်းသာတော့မယ်ဆိုတဲ့လူတွေကိုเนาะကြီးပွားတိုးတက်ချမ်းသာတော့မယ်ဆိုတဲ့လူတွေမှာထူးထူးဆန်းဆန်းဖြစ်လာတတ်တဲ့နမိတ်ကအပြင်နမိတ်ကနှစ်ခုအတွင်းနမိတ်ကငါကိုရှိပါရဲ့နော်အပြင်နမိတ်ဆိုတာကဘာတွေလဲဆိုတော့အိမ်မက်မက်တဲ့နမိတ်နော်အိမ်မက်နဲ့နမိတ်ရတယ်ဒီနေ့နမိတ်သိကောင်းတာလေငါအိမ်မက်ဒီကောင်းလိုက်တာပေါ့နော်အဲ့လိုလေးတွေနော်အိမ်မက်နမိတ်ပါနော်အိမ်မက်နမိတ်ဖြစ်တယ်အဲနောက်တစ်ခုကကြတော့ကိုယ့်ရဲ့လက္ခဏာအသွင်ပြင်နမိတ်ပါနော်အဲ့တော့အရင်ဆုံးဆရာမအိမ်မက်နမိတ်ဆိုတဲ့အကြောင်းလေးကိုပြောပြချင်တယ်အဲ့တော့လူတွေကလေအိမ်မက်မက်လာတဲ့အခါမှာဘာပြောလဲဆိုတော့ဟဲ့ငါအိမ်မက်မက်တဲ့ညအရန်ကောင်းတာပဲအိမ်မက်နော်အိမ်မက်နမိတ်တွေကောင်းတယ်လို့ဆိုရဲဟုတ်ပြီတကယ်နမိတ်အဲ့ဒီအိမ်မက်ကတကယ်နမိတ်ဖြစ်ရလားအဲ့ဒါအရေးကြီးတယ်နော်တကယ်နမိတ်ဖြစ်ရလားဆိုတာသိဖို့အတွက်ဘလို့အချက်လက်တွေနဲ့ကြိုက်နေရမှာလဲဆိုတော့အဲ့ဒီအိမ်မက်မက်တဲ့နေ့မှာမိမိဟာသွေးသားကိုလည်းကျန်းမာနေရလားနော်သွေးသားကိုလည်းကျန်းမာနေရလားကြည့်ပါအဲ့တော့သွေးသားကိုလည်းကျန်းမာနေတယ်အချိန်ဖြစ်နေရမယ်ပေါ့နော်သွေးလေးချောက်ချားနေတာတို့เนาะခန္ဓာကိုယ်မှာဟိုနေမကောင်းဖြစ်နေတာတို့เนาะခရံခရံဖြစ်တာဒါမျိုးတွေမက်တဲ့အိမ်မက်ကနမိတ်မဖြစ်ဘူးเนาะသွေးသားကြောင့်မှာဖြစ်တယ်အဲ့တော့ဟုတ်ပြီအဲ့တော့အဲ့လိုသွေးလေးညင်ညွတ်နေတဲ့အချိန်မက်တဲ့အိမ်မက်ဖြစ်ရမယ်နောက်တစ်ခုကအိမ်မက်မက်တဲ့အချိန်အိမ်မက်မက်တဲ့အချိန်ဟာအရုံအချိန်မတိုင်ခင်လေးနဲ့အရုံအချိန်အလွန်ကာလလေးအဲ့ဒီကာလလေးမှာပဲเนาะအရုံဆိုတာကတော့ဟိုဆရာတော်ကြီးတွေဖုံဖုံတို့ဟိုအရုံဆုံးစားတဲ့အချိန်ကိုသူကလည်းသူတော့လာလိုက်တော့မတူဘူးသို့တော့ဖြန်းညတော့9နာရီနော်4နာရီခွဲ9နာရီ5နာရီခွဲအဲ့ဒီပတ်ဝန်းကျင်မှာမက်တဲ့အိမ်မက်ကဒါခုနကကြမ်းလဲကြမ်းမှနေမယ်နော်အဲ့ဒီအချိန်မှာလည်းမက်တဲ့အိမ်မက်ဖြစ်ရတယ်ပြီးရင်အဲ့ဒီအိမ်မက်မက်ပြီးရင်နိုးလာတယ်နိုးလာတယ်အိမ်မက်မက်ပြီးရင်မနေ့ကျမှအိမ်မက်တော့ကောင်းပါလေကွာဘာလဲဘာလဲငါမိနေကောင်းတော့ကောင်းတယ်ကွာအဲ့ဒါနမိတ်မဟုတ်တော့အိမ်မက်ကနမိတ်ဖြစ်နေမက်လို့ရှိရင်မက်ပြီးသွားရင်နိုးလာနိုးလာပြီဟာငါဘာမက်လိုက်ပါလေအိုးငါအဲ့လိုလေးမက်လိုက်တာပါလားပေါ့နော်အဲအဲ့လိုမျိုးလေးဖြစ်တယ်ပေါ့အဲ့ဒါဆိုရင်ဒါနမိတ်ဖြစ်ဖို့ရာခိုင်နှုန်းများပါလေနမိတ်ပေးတဲ့အိမ်မက်ဖြစ်ဖို့ရာခိုင်နှုန်းများလေအဲ့ချက်သုံးချက်နဲ့ညီညွတ်ရမယ်ကျမ်းမာနေရမယ်နော်ကျမ်းမာနေရမယ်မက်တဲ့အချိန်ဟာအရုံအချိန်နဲ့နီးကပ်တဲ့အချိန်မျိုးမှာမက်တဲ့ဟာဖြစ်ရမယ်အဲ့ဒီနမိတ်အိမ်မက်မက်ပြီးသွားရင်နိုးလာနိုးပြီးတော့ပြန်မှတ်မိမှတ်မိတယ်ပေါ့နော်မှတ်မိတယ်ပေါ့နော်အဲ့လိုမျိုးတွေဖြစ်ရမယ်တဲ့ဟုတ်ပြီအဲ့တော့ကြီးပွားတိုးတက်ချမ်းသာတော့မယ့်သူတွေအတွက်နော်အထင်ကအပြင်တော့ဆရာမအခုပြောတာကြီးပွားတိုးတက်ချမ်းသာတော့မယ်ဆိုတဲ့နေရာမှာအဲငွေကြေးအားဖြင့်နော်ဒီနမိတ်တွေမှာငွေကြေးအားဖြင့်တို့တက်တော့မဲ့လူတွေမှာကြတော့ဘလို့အိမ်မက်မျိုးတွေကိုမက်စင်လေဆိုတော့မက်တက်တယ်ဆိုတော့အများအဖြစ်ရေနဲ့ပတ်သက်တဲ့အိမ်မက်တွေကိုမက်ရေနဲ့ပတ်သက်တဲ့အိမ်မက်ကကိုကအဲပြောရရင်တော့ရေကုန်ထဲမှာသွားပြီးတော့เนาะတစ်ခုလုံးရေချိုးနေတာပျော်ပျော်ရွှင်ရွှင်နဲ့เนาะနောက်တစ်ခါဒီမြစ်ပြင်ကြီးမှာရေကူးနေတာเนาะရေဆော့ကစားနေတာအဲဓာတ်မျိုးတွေเนาะဓာတ်မျိုးတွေမက်တက်တယ်ပေါ့နော်အဲ့လိုဟွာရတာငွေချင်းနဲ့ပတ်သက်ပြီးတော့ကောင်းတဲ့အတိတ်နမိတ်တွေဖြစ်တယ်။အဲ့ဒီအတိတ်နမိတ်တွေဟာတကယ်တော့ခန္ဓာကိုယ်မှာရေဆိုတဲ့နမိတ်နော်ခန္ဓာကိုယ်မှာရေဆိုရမယ်။အဲ့တော့ခန္ဓာကိုယ်မှာရေဆိုတဲ့နမိတ်တာနမိတ်တွေကတစ်ခုနဲ့တစ်ခုအောင်မတူဘူးပေါ့။န
เนาะခန္ဓာကိုယ်6ရောက်ရေဆိုးသွားတာမျိုးလောက်ဆိုရင်ဒါအသေးဖွဲเนาะအာရေလောင်းချိုးတာလောက်ကဆိုတော့လေအနေတော်ပေါ့အဲခေါင်းကနေလောင်းပြီးတော့ရေတွေတခါတည်းเนาะရွှဲနေနေတာပဲဆိုရင်ဒီနမိတ်ကတော်တော်ပြည့်စုံနေပေါ့ဒါရေနဲ့ပတ်သက်တဲ့เนาะကောင်းသောနမိတ်ကိုပြောတာเนาะအဲ့တော့တော်တော်လေးပြည့်ပြည့်စုံစုံကောင်းတယ်သို့တော့ဒီနေ့ပတ်သက်တဲ့နမိတ်ကတော့မက်တယ်ပေါ့နော်နမိတ်အချိန်လဲဖြစ်တယ်သွေးသားလဲညင်ညွတ်တယ်ပြန်လဲမှတ်မိတယ်ဒါပေမဲ့အဲ့ဒီအိမ်မက်နမိတ်တွေထဲမှာရေထဲကိုဆင်းသွားတယ်ရေတော့ကူးနေရတယ်ရေမွန်းတယ်နော်ဒါမှမဟုတ်ရင်ရေနဲ့ပတ်သက်ပြီးတော့ရေထဲမှာတခုခုပေါ့ဟိုအခက်အခဲဖြစ်တယ်အဲ့ဒီရေထဲမှာပဲဟိုဘယ်လိုခေါ်မလဲရုံးကန်ရတယ်စသဖြင့်ဒါမျိုးတွေဆိုရင်တော့ဒါဆရာမအခုပြောနေတယ်ခြေပွန်းတိုးတက်လာတော့မိသူတို့ဤဆိုတဲ့နမိတ်လက္ခဏာမဟုတ်ဘူးเนาะအဲ့တော့ကြာတော့ဆ iam ဒါဒါအခုပြောမယ့်ဟာနဲ့ဆက်ကျင်မဲ့ဖြစ်သွားလိမ့်မယ်เนาะဖြစ်သွားလိမ့်မယ်ငွေချောင်းဖြစ်တဲ့ဆိုရင်ကြောင်းကြောက်တော့ရင်းညွှန်းတယ်အဲ့လိုနမိတ်ကြတော့เนาะဟုတ်ပြီအဲ့တော့ဆ iam အခုပြောနေတဲ့ topic ကကြီးပွားတွေ့တဲ့ချမ်းသာတော့မိသူတို့ဤလို့ပြောတဲ့အတွက်အဒီကြောင်းဝင်ဆ iam ဆက်သွားမယ်เนาะအဲ့တော့အဲ့လိုဟာလေမဲ့လိမ့်မယ်ဥမာဆိုကြပါစို့ရေသေးပေါ့စီးနေတဲ့ရေမဟုတ်ဘူးရေသေးအဲ့လိုရေသေးမှာကုခတ်နေရတယ်ဆိုရင် तू อ่ะကိုယ့်အကိုရှာဖွေပြီးရရှိတဲ့ဟာမျိုးရေရှင်မှာအလိုက်တင်စီးမျောပြီးကုနေရတာမျိုးဆိုရင်ကံကချက်ချင်းကံကောင်းပြီးဖြစ်တဲ့ငွေကြေးကံမျိုးအဲဒီလိုမျိုးတွေပေါ့နော်အဲ့တော့ပုံစံတွေမျိုးမျိုးဆိုကြပါစို့ပြောရင်တော့ပုံမှာမဟုတ်ဘူးအဲ့တော့ तू อ่ะဘာလို့ပြလဲဆိုတော့ဒီရေတွေနဲ့ပတ်သက်ပြီးတော့ကောင်းမွန်တဲ့ဒီခန္ဓာကိုယ်ပေါ့နော်ဆူဆွတ်တယ်အဲ့လိုမှမျိုးတွေဆိုရင်အဲ့ဒါကောင်းဆုံးជីវွားတုတ်တက်မကြခင်မှာငွေကြေးနဲ့သက်ဆိုင်ပြီးជីវွားတုတ်တက်တော့မယ်ဒါအိမ်မက်နမိတ်လက္ခဏာဖြစ်တယ်တဲ့เนาะဒါအပြင်နမိတ်နော်ကိုကအပြင်နမိတ်ဆိုတာပြောရရင်နော်ဟိုကိုလည်းကြုံမသိเนาะဖန်တီးอยู่လို့လည်းမရဘူးเนาะကိုလည်းကြုံသိနိုင်ရောဖန်လည်းဖန်တီးอยู่လို့လည်းမရဘူးเนาะအဲ့လိုမျိုးနမိတ်အဲ့ဒါဒီသွားအပြင်နမိတ်နော်အပြည့်နမိတ်နံပါတ်1အဲ့လိုအိမ်မက်ကြီးမက်ပါတယ်တဲ့နော်အဲ့လိုကြီးမက်နိုင်တယ်တဲ့နော်နောက်တစ်ခုကကြတော့ကိုရေကိုသွေးတွေပြောင်းလဲလာတယ်ကိုရေကိုသွေးပြောင်းလဲတယ်ဆိုတာကိုကတိတ်မသိလိုက်ဘူးနော်နေတော့နေတယ်ဒီတိုင်းလေးပဲနေရင်းနဲ့မတွေ့ရကြတဲ့သူကဟာမင်းမတွေ့ရကြပြီမင်းကြည့်ရတာကတသွေးတမွေးနေပါလားနော်တော့ဘေးကဒုက္ခမှာကြည့်ပြီးတော့သိနိုင်တယ်သူခိုင်းနေတဲ့ပုံစံနဲ့သူကသူပဲနောက်ဆုံးမိတ်အလှပြင်းသည်ဖြစ်စေမပြင်းသည်ဖြစ်စေနော်သူကသူပေါ့လိုရှင်းလိမ့်သည်ဖြစ်စေမလိမ့်သည်ဖြစ်စေပေါ့သူ့ရဲ့ကိုယ်ကြီးကိုယ်သွေးသူ့ရဲ့အဲဘယ်လိုခေါ်မလဲဆိုတော့ဟိုဟိုအနေအထိုင်းပုံစံကစတိုင်ကစပြောင်းသွားတယ်စတိုင်ဆိုတာခင်မိတာရင်းမမိတာရင်းပြောတာမဟုတ်ဘူးနော်အဲ့တော့သူ့ရဲ့ကိုယ်ကြီးကိုယ်သွေးပုံစံပြောင်းသွားတဲ့အတွက်အချိုင်းနေမှာမြင်တဲ့လူကဟာအမေကြည့်စမ်းပါဦးမင်းဟိုရိုနေတော့မတူဘူးမင်းတော်တော်မင်းอ่ะเนาะဟိုပုံစံကြောင်းသွားတာပဲဆိုရက်ပုံစံမျိုးအထစ်ပေါ့เนาะသူများကြီးမျက်လုံးထဲမှာပြောင်းလဲသွားတဲ့အထစ်ဖြစ်တဲ့ကိုယ်ရည်ကိုယ်သွေးကိုလည်းပြောင်းလဲလာတယ်အဲ့ဒါအပြင်းနမိတ်เนาะအဲ့တော့အဲ့ဒီကိုယ်ရည်ကိုယ်သွေးပြောင်းလဲတဲ့ပုံစံကကြတော့အဲတချို့ကြတော့စိတ်ကြောင်းလာတာဘယ်လိုစိတ်ကြောင်းလာလဲဆိုတော့ကိုယ့်ကိုယ်ကိုကောင်းကောင်းမွန်မွန်တင့်တင့်တယ်တယ်ဖြစ်အောင်နေခြင်းနဲ့စိတ်ကြောင်းလာနော်အဲ့တော့အဲ့လိုပြောင်းလာပြီးတော့တင်းတင်းတယ်တယ်နေရင်နဲ့ကိုကြီးကိုသွေးပြောင်းလဲလာတာမျိုးလည်းဖြစ်နိုင်တယ်ဒါပေမဲ့သူ့သဘာဝအရောက်လည်းပဲကြီးပွားတိုးတက်တော့မဲ့လူတွေဟာကိုကြီးကိုသွေးပုံစံပြောင်းသွားတယ်နော်ဥမာမျိုးသားတွေဆိုလို့ရှိရင်အင်းကြီးအကောင်းစားတွေဝတ်တာတို့ဘောင်းမီအကောင်းစားတွေဝတ်တာတို့အစိုးအကောင်းစားတွေဒါကိုပြောတာမဟုတ်ဘူးနော်လူရဲ့ personality နော်အဲ့အကြီးသွေးကိုကြီးကိုသွေးလုံးဝနော်ပုံစံပြောင်းသွားတယ်တင့်နေတဲ့ပုံဖြစ်သွားတယ်ပေါ့နော်အဲ့ဒါအဲ့ဒီလိုဖြစ်ပြီဆိုရင်အဲ့ဒီအပြင်နမိတ်တွေကသူ့မချခင်မှာကြီးပွားတိုးတက်တော့မယ်ချမ်းသာတော့မယ်ဆိုရဲနမိတ်လက္ခဏာဖြစ်တယ်တဲ့ဒါအပြင်နမိတ်နော်ဒါနမိတ်လက္ခဏာအဲ့တော့ဆရာမတွေးတာပေါ့နော်အဒီအပြင်နမိတ်ထဲမှာအိမ်မက်ဆိုတာကတော့ကိုဖန်နေလို့မရဘူးပေါ့အဲ့တော့ခုနကကိုကြီးကိုသူပြောင်းလဲလာတယ်ဆိုရဲနေရာမှာစိတ်နဲ့တော့ဆက်ဆန့်နေတယ်လို့ဆရာမထင်တယ်ပေါ့နော်လူရရားစိတ်ညံ့နှွမ်းရင်စိတ်ညံ့နှွမ်းရင်ရုပ်လည်းညံ့နှွမ်းတယ်နော်ဟိုနှလုံးသွင်းညံ့နှွမ်းလို့ရှိရင်လည်းပဲသူကပြောရင်တော့အမှုရာနှုတ်အမှုရာကိုယ်အမှုရာညံ့နှွမ်းတယ်ပေါ့နော်ကြံ့တတ်တယ်ပေါ့အဲ့တော့ကိုယ်အမှုရာနှုတ်အမှုရာတိမ်မွေ့လာတယ်
เนาะไต่ม้วยลาเลยสุกริยาตู้เนี่ยสึกมาเลยนุ่ญแห่ลาโหลบ่อเออเปล่าจินน่ะกะကိုကြီးကိုသွေးပြောင်းလာတာအလကားပြောင်းတာမဟုတ်ဘူးသူစိတ်ပြောင်းလို့ကိုကြီးကိုသွေးပြောင်းတာလေဒါပေမဲ့သူကတမင်တခါကြီးငါစိတ်ကိုပြောင်းမယ်ဆိုပြီးတော့ဟောရည်ရွယ်ချက်နဲ့သူပြောင်းတာလဲဟုတ်ချင်မှဟုတ်တယ်သူရဲ့ကြီးပွားချမ်းသာတိုးတက်ဖို့အချိန်နီးလာတဲ့အတွက် auto သူစိတ်ကသူရဲ့ပုံစံဟာချက်ချင်းကြီးဆိုတော့ဒီနေ့ကြမ်းတမ်းပြီးနောက်နေ့ဟိုချောင်းဝင်သွားတာဒီလိုမဟုတ်ဘူးเนาะဖြည်းဖြည်းချင်းဖြည်းဖြည်းချင်းตุ๊ยดิบะโลขอมะเลยสรอะเปียวอสูอมูอย่างจ้องเล้ตวาดิเนาะจ้องเล้ตวาดิณีราไทนาอเนทาดิเลยเปจ้องเล้ตวาดิだจองตุ๊กูกูด้วยดิมาจ้องเล้ตวาดิตะไอ้หลูจ้องเล้ตวาดิสรดอกสยามด้วยดารอไอ้หลูกูยกูด้วยจ้องเล้นาราติดาสိတ်เนี่ยอายิเลยส่ายเล่มเลยโหลเดี๋ยวโหลเลยด้วยบาดิเนาะเออดาอเปญนำเม้2คู่อ่ะเนาะอเปญนำเม้2คู่ไอ้แม้နမိတ်နဲ့လေเนาะဒီပုံပုံကိုကြီးပွားတိုးတက်ချမ်းသာမယ်ဆိုတော့နမိတ်ကြီးဖြစ်ဆီမမိတ်ဆွေတယောက်ဆိုရင်ကြပါပြီအဲ့မိတ်ဆွေရเนาะကြပါပြီဆိုတော့အဲ့ဒုံကဆိုရင်ဆီမတို့ထက်အသက်ကြီးတယ်အဲ့မိတ်ဆွေရဘာဖြစ်လဲဆိုတော့သူကအိမ်မက်မက်တယ်တဲ့အိမ်မက်ထဲမှာတဲ့သူ့ကိုရေလာလောင်းပေးတာตัวโกโลงชวยได้ลูกตัวไอ้แม่แม่เด้ะบดูก็ลาล้องมันไม่ติดตัวไอ้นี่ดาวเนาะตัวตัวต้งลงนี่แท้นี่ดาวเยลาล้องไปเด้ะเอ้าโหเด้ะตัวโกโลงชวยตัวได้เด้ะตัวไอ้ห่าแลถ่าแลจี้ไล่ก่อตัวโกมาชวยนี่เด้ะเยดิซูนี่เด้ะตัวไล่ซ้านน่ะฮะเบี้ยอะไรบ่ดีน้ํามาแลบ่ไม่ชื่อเยเสร็จแล้วจ่าไม่ชื่ออูมาบ่โหแอร์คอนอ่ะเยจ่าได้บ่าอยู่ไอ้ห่านี่แลไม่ชื่อตัวเปลี่ยนจี้แล้วบ่รู้มาไม่ชื่อดาใบแม้ชวยนี่นี่ดาบ่หุบไปแม้เยดิซูนี่เด้ะအဲ့လိုမျိုးဖြစ်ခုတယ်ပေါ့အဲ့လိုပြောပြရပြီးတော့များမကြံဘူးလေတစ်နှစ်မပြည့်လာပိုင်းမရှိဘူးထိဆူကြီးပေါက်သွားတယ်ထိဆူကြီးပေါက်ပြီးတော့တော်တော်ကိုသူတို့ပြည့်ပြည့်စုံစုံဖြစ်သွားတယ်ပေါ့နော်ဆိုတော့ဒီအတိတ်နမိတ်တရားလဲညင်းလို့မရတဲ့အတိတ်နမိတ်တွေနော်ဆိုတော့အဲ့လိုမျိုးတွေရှိတယ်ဟိုတလုံးကဆိုဆီယမကိုလာပြီးတော့အဲ့ဒီအိမ်မက်နမိတ်နဲ့ပတ်သက်ပြီးဆီယမပြောတော့ဆီယမကိုဟိုမိတ်ဆက်တယောက်ဝင်ပြောတယ်အဲ့တမီးအားတဲ့ရေတွေပေါ့အဲ့လိုမက်တယ်တဲ့မက်ပြီးတော့တဲ့နိုးလာတော့ရေတွေဆိုနေတယ်တဲ့အဲ့ဒါဘာဖြစ်လဲအေးအလွန်ကောင်းတယ်ပေါ့အတွေ့အကြုံများတော့ကိုမျက်စိရှိမှတကယ်တွေ့ခဲ့တာအဲ့ဒီလိုဖြစ်ပြမျိုးရှိတယ်လို့အောင်ဆရာမပြောပြတည်တယ်အဲ့တော့ဒါကအိမ်မက်နမိတ်နော်အိမ်မက်နမိတ်ရဲ့နောက်တစ်ခုကိုရေကိုသွေးရဲ့ဒါအပြင်းနမိတ်နှစ်ခုနော်အပြင်းနမိတ်နှစ်ခုသွားအတွင်းနမိတ်အတွင်းနမိတ်ဆိုတာကတော့လေပြောရရင်တော့အတွင်းဆိုတဲ့နေရာမှာဒီခန္ဓာကိုယ် body အပြင်းဘက်ကိုမဟုတ်ဘဲနဲ့လူမမြင်နိုင်တဲ့ရင်ထဲစိတ်ထဲကမနတိကာရနှလုံးသွင်းမှုနဲ့စိတ်ရဲ့အခြေခံသဘောတရားတွေပြောင်းလဲသွားတယ်နော်အဲ့လိုမျိုးစိတ်ရဲ့အခြေခံသဘောတရားတွေပြောင်းလဲသွားတာဖြစ်တယ်နော်အဲ့ဒါတွေကဘာတွေလဲဆိုတော့တစ်ကစိတ်ထားနှူးညံ့လာတယ်နော်စိတ်ထားနှူးညံ့လာတယ်နောက်နှစ်ကဘဟုတုတရစရာရှိတာတွေကိုစိတ်ဝင်စားလာတတ်တယ်နော်နောက်သုံးကဘလောက်ပဲဘဝမှာလောကရန်တွေပဲရှိရှိเนาะအပူပင်သောကတွေ ਨੇ เนาะလှုပ်เสียရှိတာတွေကိုခွဲခြားပြီးတော့စောင့်ရနိုင်တဲ့ရည်သွေးတွေရှိเนาะနောက်နံပါတ်၄ရမိမိမှာရှိသလောက် ਨੇ เนาะကုညီလိုစိတ်ရှိတယ်လှူဒန်းလိုစိတ်ရှိတယ်ပေါ့เนาะအဲ့တော့နောက်နံပါတ်၅ကဂရိဆိုတဲ့အပေါ်မှာเนาะအဲ့ဒီဂရိကိုတိုက်တန်မှုထားတတ်လာတယ်ဂရိတီချင်းကိုလည်းတန်မိုးထားတတ်လာတယ်။အဲ့ဒါဟာအတွင်းနမိတ်အဲ့ဒါတွေကလေတချို့ကိစ္စတွေကကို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 ပြန်ပြီးသတိမထားမိတတ်ဘူး။နောက်အကြိုင်နေတော့မှအော်မစိတ်တီအဲ့လိုပြောင်းလာပါလားလို့သိ။နော်ဒါပေမဲ့အဲ့ဒီလိုနမိတ်တွေဖြစ်လာပြီးအဲ့ဒီစိတ်တွေပြောင်းလာပြီးလို့သိရင်နားလေလိုက်ပါမိတ်ဆွေဝမ်းသာလိုက်ပါမကြံခင်မှာမိတ်ဆွေဘဝကြီးတိုးတက်ပြောင်းလဲတော့တိုးတက်ပြောင်းလဲတော့တိုးတက်ပြောင်းလဲမယ်လို့ဆရာမကခုနကချမ်းသာဆိုတဲ့စကားကိုဘာလို့ထည့်မပြောတာလဲဆိုတော့ချမ်းသာလေဆိုတော့ခုနကရေနမိတ်တုံးကကြတော့ငွေချင်းနဲ့ပတ်သက်တာကိုတကိထင်ထင်ရှားရှားဒါရိုက်နမိတ်ပဲဒါပေမဲ့ဒီမှာကြတော့တိုးတက်ပြောင်းလဲတော့မယ်ဆိုတာကြတော့ယာလူဂုံသိမ့်တိုးတက်ခြင်းတိုးတက်မယ်ငွေချင်းဥစ္စာတဏဖြစ်ရင်ဖြစ်မယ်ပဝင်ခြင်းအတိုင်းဝိုင်းညက်မိုင်းညက်ဝါသွားမယ်
နေရာထိုင်ခင်းနဲ့ပတ်သက်တဲ့အဆင့်တန်းမြင့်မားရင်မြင့်မားသွားမယ်။ဒါပေမဲ့သူ့ရဲ့ဘဝကတော့တကယ်ကိုတိုးတက်ပြောင်းလဲသွားမှာဖြစ်တယ်။တိုးတက်တယ်ဆိုကြတဲ့ကတော့နောက်ကငွေကြေးကပါလာပြီပေါ့နော်။ငွေကြေးတစ်ခုလည်းကိုကြီးရတာမဟုတ်ပဲ။သူကတိုးတက်တယ်လို့သူကဒါလို့ဆိုထားတယ်နော်။အဲ့ဒီတော့ဆမားတို့အခုဒီအတွင်းနမိတ်ဆိုတဲ့အကြောင်းလေးတစ်ခုချင်းကိုစဉ်းစားကြည့်အောင်နော်။ဆိုတော့စိတ်ထားနှူးညံ့လာတယ်နှုတ်ထွက်စကားတွေကိုလည်းထိမ့်နိုင်လာတယ်။တတိလည်းပို့ရှိလာတယ်တဲ့။เนาะအဲ့ဒီလိုဖြစ်လာပြီဆိုရင်တဲ့အဲ့ဒါနမိတ်အတွင်းနမိတ်အနေနဲ့လက္ခဏာပြလာတယ်တဲ့။နှုတ်ထွက်ကိုဆောင်စည်းလာရဲဆိုတဲ့အတွက်သူဒီသူပြောတဲ့စကားတွေဒီကျန်းတဲ့တော့သူမပြောချင်တော့เนาะ။နောက်တန်ဖိုးမရှိတဲ့စကားတွေကိုသူမပြောချင်တော့အကျိုးမရှိတဲ့စကားတွေကိုသူပြောဖို့ဝင်လေးသွားတယ်အဲ့ဒါနဲ့အညီသူပြောတဲ့စကားတွေဒီတန်မိုးရှိရဲ့သုံးနှောက်ထွက်သုံးနှောက်ကထွက်မဲ့ဟာတန်မိုးရှိစေခြင်းလာတယ်။ဒါကြောင့်သူဘာလုပ်လာလဲဆိုတော့ပရိတ်ပဋ္ဌာန်းဂါထာဒါတွေကိုသူရွတ်ဖတ်တဲ့ဆယ်ပူဇော်ဖို့အတွက်စိတ်အားထက်သန်လာတယ်။အခုချိန်မှာမိတ်ဆွေတို့ဒါဆင်မပြောလိုက်လို့ဆင်မတဲအားလုံးမိတ်ဆွေတို့ဒီနေ့ဒီချိန်ဒီနောက်ခတ်တော့မိတယ်မိတ်ဆွေတို့ဒါတွေတော့ရွတ်ကြဒါတွေကျွင့်ရင်တော့ဒီအချိန်အတွက်အလုံးကိုထိုက်တန်တဲ့အချိန်ဖြစ်တယ်ဆရာမပြောလိုက်ဒါပေမဲ့ဆရာမမပြောလဲပဲဆရာမမပြောခင်လဲပဲအခြားသောပူဇော်သင့်ပူဇော်ထိုက်တာတွေပူဇော်နေတယ်နော်ရွတ်ဆိုသင့်ရွတ်ဆိုထိုက်တာတွေကိုရွတ်ဆိုနေတဲ့ပုံပို့တွေသည်လူဆိုတာစံထမပါပဲမိမိရဲ့စံထမပါပဲဖယားရှင်ဟောကြားတော်မူသောနှုတ်ထွက်တော်ရင်းနဲ့နော်ဂါထာမနန်ဂုံတော်ပဋ္ဌာန်းပရိတ်ဆတ်ရှိတာတွေကိုမိမိကစိတ်အားမထက်တမ်းပဲဘယ်သူမှမရုပ်ဘူးနော်ဘယ်သူမှမရုပ်ဘူးစိတ်အားမထက်တမ်းပဲ ਨੇ အခုပူဇော်ရရုပ်ဖက်တရဆယ်နေတယ်ဆိုရင်မိတ်ဆွေတို့ဒီစိတ်အားထက်တမ်းနေလို့ရုပ်ဖက်တရဆယ်ပူဇော်နေတာအဲ့ဒီလိုရုပ်ဖက်တရဆယ်ပူဇော်နေတော့သူတို့ဒီဆရာမရှိကပြောတဲ့ခေါင်းစဉ်အောက်ကိုပြန်ရောက်သွားတယ်ဘာလဲနှုတ်ကိုတရိထားလာတယ်နောက်ထွက်ကျမ်းမို့ကိုဝင်လေးလာတယ်စကလုံးเนาะစကလုံးတွေကိုကြမ်းညံထန်ထန်မပြောမိဖို့တတိထားလာတယ်ဟမ်နမိတ်เนาะနမိတ်ဝင်ပြီเนาะအဲ့ဒီနမိတ်ကတကယ်တော့ပြောရရင်ကိုကိုတိုင်ဖန်တီးယူတာဟုတ်ချင်ဟုတ်ဒါပေမဲ့မစ္စရစင်းသားလေးဟေးဆရာမကတော့ပြောတယ်နော်မဟာဝိဓမ္မမန္တန်ကြီးကိုတော့ရုတ်အရော်မယ်နော်အခုဒီညနော်ရုတ်အရော်မယ်ဒါပေမဲ့ပြင်းလိုက်တာနော်ပြင်းလိုက်တာဆရာမကတော့ပြောတာပဲပြင်းလိုက်တာနေမောင်းမဲ့ချိန်ရရင်တော့ရွတ်တာပေါ့ဆိုတာမျိုးနဲ့ဟေးမဟာဝိဓမ္မမန္တန်ကြီးကတော့ဒီချိန်မှာနတ်ကက်ကြိုက်တယ်ဟေးဒနာသိတိနတ်ခတ်နဲ့စမ်းရှင်တဲ့အချိန်ဝတိလက်စမ်းနတ်ခတ်တထထကြတာအဲ့ဒီအချိန်ငါတို့အဲ့ဒီအချိန်ကိုလွတ်တော့မရဘူးပူဇော်မယ်စိတ်အားထက်သန်စွာနဲ့ဖြစ်ပြီအဲ့ဒါစိတ်အားမထက်သန်မဲနဲ့မပူဇော်ဖြစ်ဘူးအဲ့ဒီထက်သန်နေတဲ့စိတ်ကနှုတ်ဝစီကိုစောင့်စည်းဖို့အတွက်အဲ့ဒီနမိတ်လက္ခဏာအောက်ကိုရောက်သွားတာဘာကြောင့်ကိုပါဇာကထွက်တဲ့ဟာဒီတန်ဖိုးရှိတာတွေပဲထွက်မယ်ပြိပဋ္ဌာန်းရုပ်ဖတ်တဲ့ဆယ်နေတဲ့လူတွေရဲ့ဒါသူတို့ခေါင်းသူတို့ကအဲ့ဒီခေါင်းစဉ်အောက်မှာငါတို့ကတမုရှိတဲ့ဟာတွေကိုပဲထွက်ချုံလို့ပြိပဋ္ဌာန်းရွတ်နေတာပါလို့အဲ့ဒီခေါင်းစဉ်အောက်မှာသူတို့ရွတ်နေတာမဟုတ်ဘူး။ဒါပေမဲ့အဓိပ္ပာယ်ဒီအဲ့ဒီအဓိပ္ပာယ်တက်ရောက်တယ်။ဘုရားရှင်ရဲ့နှုတ်ထွက်တော်တွေပြိတိပဋ္ဌာန်းတွေဂါထာတွေဒါတွေကိုရွတ်ဖတ်ခြင်းတည်ငါနှုတ်ကတမုရှိတာတွေထွက်နေပါလား။နော်အဲ့တော့အဲ့ဒီတမုရှိတာတွေကိုပဲသူပြောချင်တယ်ဆိုချင်တယ်ရွတ်ချင်တယ်ဆိုကြတဲ့ကတမုမဲ့တော်စကားတွေကိုသူတို့မပြောချင်ပါဘူး။အဲ့ဒီကိုဖြစ်သွားပြီးတော့အဲ့ဒီနမိတ်အောင်မျိုးကိုရောက်သွားတယ်ကျစားအဲ့တော့ငါကဒီနမိတ်ကြီးဖြစ်ပေါ်ဖို့အတွက်ငါဒီလိုရွတ်မယ်လို့မဟုတ်ဘူးနော်အခုရွတ်ဖတ်တရဆယ်နေတဲ့မိတ်ဆွေဘလောက်တန်မိုးရှိတယ်လဲစိတ်ပြောင်းသွားတာနော်ပြောင်းလာတာနော်အဲ့တော့အခုမှစပြီဆရာမတချို့ရှိတယ်ပြောတယ်ဆရာမရင်တမီးကတော့လေအခုမှစပြီးတော့ဟိုဒီဟာတွေကိုရွတ်ဖြစ်တာပါတမီးဟိုတုန်းကမရွတ်ဘူးတမီးအဲ့ဒါဆရာမ like ကိုကြည့်ပြီးတော့အဲ့ဒါလေးကိုပူဇော်ခြင်းစိတ်ပေါက်လာတယ်โอเคลาတော့မယ်လာတော့မယ်
ဆရာမပြောတော့နားထောင်လို့မဟုတ်ဘူးเนาะဟိုဒါဆရာမကို तू ပြောလို့ဆရာမသိခွင့်ရလို့ဒါပြန်ဖောက်တယ်ချတာလို့ရှိတယ်။တခြားသူတွေကဆရာမပြောတာမဟုတ်ပဲနဲ့လေသူ့ဟာသူဥမာ TV ကြည့်ရင်းနဲ့ TV မှာဆရာတော်ကြီးညွတ်သွားတာကိုပူဇော်သွားတာကိုကြည့်ခဲ့ဒါမျိုးနေငါတစ်ခါမှမပူဇော်ဘူးပူဇော်ခြင်းလိုက်တာเนาะငါလုပ်တော့မယ်ပူဇော်တော့မယ်လို့အဲ့ဒီစိတ်ဝင်ပြီဆိုတာနဲ့နမိတ်တစ်ခုသူ့မှာဝင်သွားပြီလို့တော့အောက်မေ့လိုက်ပါအဲ့ဒါနံပါတ်1နမိတ်ဖြစ်ပါလေအဲ့ဒီလိုအခြေအနေတစ်ခုကိုရောက်လာဖို့ဆိုတာပြောရရင်မိတ်ဆွေရယ်ဟိုတွန်းအားပေးတဲ့လူရှိလဲပဲကိုကိုယ်တိုင်လုပ်ချင်မှဖြစ်တာတွန်းအားပေးတဲ့လူရှိပြီးတော့မလုပ်တဲ့လူတွေအများကြီးပဲတွန်းအားပေးတဲ့လူလည်းရှိတယ်လုပ်ချင်စိတ်ကလည်းပေါ်လာတယ်ဆိုရင်အဲ့ဒီလူနမိတ်ကောင်းဘူးတချို့ကြတော့ဘယ်သူမှတွန်းအားမပေးဘူးသူ့စိတ်ထဲမှာငါပြီဖျားရှင်ရဂုံတော်တွေကိုပွားရှင်လိုက်တာဟုတ်ပြီငါဒီနေ့အစပြီဖျားရှင်ရဂုံတော်တွေကိုငါပွားအောင်မှာပဲဆိုရယ်စိတ်ဝင်လာပြီဆိုရင်ဒါပေမဲ့တခုရှိတယ်ပေါ့ဒီနေ့လောက်နောက်နှစ်ရက်လောက်မလုပ်ဆိုရဲသူအတွက်တော့ဒါနမိတ်မဟုတ်ဘူးเนาะနမိတ်ဆိုတာတစ်ဆိုင်မှတ်မှတ်စွန်းစွန်းဆိုင်ဆိုင်စံတာပြင်းပြစွာလုပ်နေတဲ့သူတွေကိုပဲဆိုလိုခြင်းဖြစ်တယ်အဲ့တော့အဓိကအားဖြင့်တော့သူ့ကောင်းစဉ်ကပြိပန်းညွတ်ခြင်းကိုပြောတာမဟုတ်ဘူးစိတ်ထားနှူးညံ့လာတယ်နှုတ်ထွက်ကြမ်းတဲ့စကားတွေကိုထိမ့်နိုင်လာတယ်အဲ့ဒီကနေစတာเนาะအဲ့တော့အဲ့ဒီလိုစိတ်ထားလည်းနှူးညံ့တယ်နှုတ်ထွက်ကြမ်းတဲ့စကားတွေကိုလည်းထိမ့်နိုင်တဲ့လူတွေဟာဘာဖြစ်လဲဆိုတော့ဘာသာကထွက်တဲ့စကားမှားသွားမှာကိုတရိပ်ထားပြီးတတိနဲ့နေထက်လာတယ်။နော်အဲ့ဒါတွေကကြည်ပွားတိုးတက်တော့မယ်နမိတ်လက္ခဏာတွေ။အဲအဲ့ဒီလူမျိုးတွေဟာနောက်ဘာဖြစ်လာလဲဆိုတော့မှုသားလိန်ပြောရမှာကိုကြောက်လာတယ်။မဖြစ်လွန်းလို့နော်လိန်ပြောလိုက်မိရင်တောင်းဘာလို့မှမနစ်နာဘူးသို့တော့မဖြစ်လွန်းလို့ဒါလေးကိုတော့ငါလွှဲပြောမှဖြစ်မယ်ဆိုပြီးတော့အဲ့ဒီလိုတွဲပြောနိုင်ပြီရင်တော့မဖြစ်လက်ပြမလို့ကြက်သိမ်းထားအဲ့ဒါဘာဖြစ်နေရလဲဆိုတော့အမှားအမှန်သိတဲ့အသိဉာဏ်ဝင်နေပြီနော်အဲ့ဒီနမိတ်ကြီးအဲ့တော့ဆရာမဒီဟာလေးကိုပဲအခြေချက်ပြီးပြောပြခြင်းတည်တယ်ဘယ်လိုပညာနဲ့ရှင်းပြီးပြောပြခြင်းလားနော်ဒီစိတ်ထားနှုတ်ညံ့နေနှုတ်ထွက်ကျန်းတဲ့စကားတွေကိုထိန်းနိုင်လာတယ်သတိပိုရှိလာတယ်မှုသားတွေကိုလည်းရှောင်လာတယ်เนาะမိမိနှုတ်ကထွက်တဲ့ပုံမှန်စကားတွေကိုတရိဒါပြောဆိုလာတယ်เนาะအဲ့ဒီလိုအကြောင်းအရာတွေနဲ့เนาะပြိပဋ္ဌာန်းနေရွတ်ဖတ်တဲ့ဆယ်ဘုရားရဲ့ဂုဏ်တော်တွေပွားများမယ်ဆတ်ရှိတဲ့အခြေအနေတွေနဲ့ရှင်ပြီးဆရာမဘေးရင်ပညာနဲ့ပြောပြပေးမယ်ကျမတို့ဘေးရင်ပညာမှာဩစာဒဏဆိုတာနှစ်တန့်ဘာဝနဲ့เนาะနှစ်တန့်ဘာဝ12ဘာဝရှိတယ်12ဘာဝမှာတထန်းကမျက်နှာနှစ်တန့်ကပါဇက်เนาะ oh sorry တထန့်ကဥကောင်းနှစ်တန့်ကမျက်နှာပါဇက်ပေါ့ဗျာအဲ့တော့ဒီပါဇက်ကပိန်မွေတော်စကားတွေကိုပြောပြီးပြောင်းလဲလာပြီးဆိုရင်နှစ်တန့်ဘာဝအင်းအားကောင်းပါလေနှစ်တန့်ဘာဝဒီဥစ္စာဒဏငွေကြီးစီးစိမ်ကိုရည်ညွှန်းနေဆရာမတို့ဘယ်ရင်ဒီနာမှာလူတယောက်ကိုဇာတာကြည့်လိုက်တယ်အဲ့ဒီလူနှစ်တန်းပြက်နေရင်အဲ့ဒီလူစီးစိမ်ပြက်ဥစ္စာဒဏကံတရားပြက်အဲ့ဒါလို့ဆရာမတို့ကကြည့်ရအဲ့တော့နှစ်တန်းဘာဝသူကပြောရရင်တော့ရေရာဆိုတာဖြစ်မဲ့အကျိုးသိလို့မဖြစ်အောင်ပြောင်းလဲပြစ်တော့ရေရာလို့ခေါ်တယ်ဒါပေမဲ့ဒါကအော်တိုမိမိစိတ်ကဖြစ်လာပြီဆိုရင်သူ့အတိတ်ကပြုတ်ခဲ့တဲ့သူရဲ့ကိုယ်တော်ကအရှိန်မွာတွေကသူ့ကိုဒရိပေးတာသူ့ကိုဒရိပေးတာဗာလေဒါလေပူဇော်တော့နင်းအတိတ်ကံကပေးဖို့ဥစ္စာဒဏ္ဍာရီပေးဖို့အချိန်နင်းနေပြီ तू မသိဘူး तू မသိဘူးသူ့ကိုကံတရားကြီးကနှိုးဆော်နေတာအဲ့တော့သူ့စိတ်ကဘာဖြစ်လာလဲ तू ဒါတွေလှုပ်ချင်လာတယ်ဘယ်ကနေထွက်တာလဲဗဇက်ကထွက်တာဘာတွေထွက်တာလဲကောင်းသောစကားချိုးသောစကားသိမွေတော်စကားဖယားရှင်ရဲ့နှုတ်ထွက်တော်တွေပြိပဋ္ဌာန်းတော်တွေဂုံတော်တွေဟောနှစ်တန့်ဘာဝကြီးอ่ะအင်းအားကြီးမားလာတယ်တန်ရှင်းစင်ကြယ်လာတယ်ဆရာမတို့ဘယ်ရင်ပညာနဲ့အဲ့လိုရှင်းပြီးစဉ်းစားလိုက်တာနှစ်တန့်ဘာဝအင်းအားကြီးလာပြီတန်ရှင်းစင်ကြယ်လာတယ်ဆရာမတို့ဟောနေတယ်ဘယ်ရင်ပညာမှာအဲ့ဒီနှစ်တန့်ဘာဝအင်းအားကောင်းနေအဲ့ဒီလူကိုမုတ်ချမသွေသူ့ဟာသူကြိုက်သလားသူဒီလမ်းမင်းမှာတပြက်စီလှဲနေတဲ့သူဖြစ်နေပါစေယူနီစပယ်မှာအလုံးလုံးနေပါစေအဲ့ဒီနှစ်တန်းဘာဝအင်းအားသိကောင်းနေရင်မင်း
ချမ်းကိုချမ်းသာမယ်ကွာလို့အဲ့ဒီလိုကိုဟောရတာနော်အဲ့တော့နှစ်ထပ်ဘာဝကြီးအင်းအောင်ကောင်းတာသူဖန်တီးတာမဟုတ်ဘူးနော်သူ့ရဲ့စိတ်ကသူ့ရဲ့အတိတ်ကကောင်းမှုကုသိုလ်ကံတွေကသူ့ရှိလာခံနေမှာသူ့ကိုနှိုးဆော်နေအဲ့တော့ तू ကအဲ့ဒါလှုပ်ချင်တာအဲ့ဒီတိုင်းလှုပ်ချင်တာ तू လှုပ်ချက်လာနှုတ်ထွက်ပြီးနုံညံ့လာတယ်တိမ်မွေ့လာတယ်ပြိပရဟန်းနေရပ်ဖက်တဲ့ဆက်ပူဆော်လာတယ်အဲ့ဒီမှာဒီကံအရှိန်နေမြင့်လာပြီးတော့ဟိုဘက်ကပေးဖို့ကံတရားတွေကသူ့ကိုတခါတည်းအင်းအားနဲ့အလုံးနဲ့အရင်နဲ့ဝင်လာတော့တာဒါနံပါတ်1နံပါတ်1เนาะနံပါတ်1အဲ့တော့နောက်ဒုတိယနံပါတ်2နံပါတ်2ကဘ ഹു တုတရစရာမြင်ရင်စိတ်ဝင်စားလာတယ်เนาะဥပမာဆိုရပါစို့ဟိုမိတ်ဆွေတို့ဆိုဆံမလိုက်ကလေးမြင်တယ်တချို့ဆိုလေဆံမလိုက်ကိုတို့ဆံမ page ဆိုမသိတဲ့လူတွေရှိရပါတော့မသိကြပါဘူးတော်တော်များများအဲ့တော့မသိဘူးပေါ့မသိတော့ဥပမာတရားပြောက် share လိုက်တယ်ပေါ့အခုဆိုရဲဆံမဒါလေးပြောချင်တာလေเนาะဒါဖြတ်ပြီးဆံမပြောဖို့လည်းမေ့နေတယ်မိတ်ဆွေတို့လာကြည့်တဲ့မိတ်ဆွေတို့ဆံမလေး share စေချင်ပါလေ share ပေးပါနော် share ပေးပါ share ပေးပါဆိုတာဘာလဲဆိုတော့အဲပြောရရင်တော့ချမ်းသာခြင်းဆိုတာလူတိုင်းတောင်းတဒါပေမဲ့အဲ့ဒီချမ်းသာခြင်းကိုလူတွေကနော်လောဘဒေါသမောဟတွေနဲ့ရှာနေကြရတယ်ပြင်းမင်းနေလေဒါပေမဲ့ဆံမတို့တွေကဆွဲလုံးလဝိရိယပညာနဲ့ရှာရင်းနဲ့ဒီဘက်မှာအဲ့ဒီဇွဲလုံးလာဝရိယပညာနဲ့ရှာနေတဲ့စီပေါ်ဥစ္စာကိုအထောက်ပံ့ဖြစ်စေသောကုသိုလ်နဲ့เนาะကုသိုလ်နဲ့တွန်းအားပေးမယ်အဲ့ဒီလိုတွန်းအားပေးနိုင်ဖို့အတွက်เนาะဆရာမဒါတွေပြောပြတာဖြစ်တယ်ဒါကြောင့်လူတွေကိုအားလုံးမသိစေချင်ဘူးเนาะဒါကြောင့်မလို့ဥဝင်ကြည့်တဲ့မိတ်ဆွေတို့เนาะเนาะအားလုံးဆရာမကိုဟိုပါဖြစ်တဲ့အနေနဲ့ကုညီတဲ့အနေနဲ့เนาะဆက်မကုညီတဲ့အနေနဲ့ဆိုတော့ဘာလဲဆိုတော့အခုဆိုရင်ဝင်ကြည့်တဲ့လူ350ကျော်ရှိဆက်မ3500သိသွားစေချင်တယ်3500ကနေ3500သိစေချင်တယ်ဒီလိုပေါ့เนาะအဲ့တော့ဟိုဆက်မ share ပေးပါဒါလေးကိုမြတ်တရရခတ်ပါလေအဲ့တော့နောက်တစ်ခုနံပါတ်2ကဘ ഹു တုတရစရာပြင်စိတ်ဝင်စားလာတယ်အခုဆက်မကုနာပြောတဲ့စကားပြတ်သွားတယ်เนาะဆက်မlike ကိုမြင်တဲ့အခါကျတော့မသိတဲ့လူတွေရှိတယ်အဲ့တော့သူများက share လိုက်တဲ့အခါကျတော့ gift ဆိုတွေ့လိုက်ရင်ဘာတွေပြောနေပါလိမ့်ပေါ့ဘယ်သူမှလည်းမသိနားထောင်ပြီးတော့စိတ်ဝင်စားသွားတယ်ဟဲ့နင်းနင်းနင်းအသူပြောတာလေးကိုငါနားထောင်လိုက်ဦးမယ်တော့နားထောင်ပြီးသူပြောတာလေးကိုမှတ်လိုက်ဦးမယ်ပေါ့နော်သူပေါ့ဟိုမသိဘူးလေဆရာမမှန်းလဲသူတို့မသိဘူးအေးသူပြောတာလေးကဒီဟာလေးကတော့မှတ်သားလောက်တယ်ဒီဟာလေးကတော့မှတ်သားလောက်တယ်ပေါ့နော်အဲ့လိုမျိုးလေးအဲ့တော့ပြောချင်တာကကို့အတွက်ဘ ഹു တုတအတိတ်ရမယ်ဆိုရင်ဘလို့ရှိကပဲရရအသက်အသက်ရနိုင်တဲ့ပညာနဲ့ဘ ഹു တုတ္တကိုလိုချင်စိတ်ရှိလာတယ်စူးစမ်းစိတ်ရှိလာတယ်အလွန်ကောင်းတဲ့နမိတ်ပေါ့အဲ့ဒါကိုယ့်ကိုမသိဘူးကိုယ့်ကိုမသိဘူးအဲ့တော့ဘာဖြစ်လဲစူးစမ်းစိတ်ဖြစ်လာတော့ခုနကသူများ share like လို့ညဆိုကြည့်ပြီးတော့ရုပ်ရဲ့ခလုတ်တိုက်ပြီးမြင်လိုက်လို့မှတ်သားယုံနေမကဘူးဒီထက်အရှိန်ညင့်လာရင်ဘာဖြစ်လဲဆိုတော့လိုက်ရှာတယ်သူသိကျင်တာလေဟောစာအုပ်တွေရှာဖတ်လာတယ်နားလေနားမလဲတဲ့အရာကိုနားလေနိုင်အောင်နားလေတဲ့သူတွေစီမမေးမြန်းဆွေးနွေးလာတယ်ကြည့်စမ်းတိုးတက်လာတာနော်အဲ့တော့အဲ့ဒီလိုလူမျိုးတွေဟာမကြခင်မှာကြီးပွားတိုးတက်တော့မယ်ဆရာမပြောတာကြီးပွားတိုးတက်တော့မယ်ဆိုတော့စကလုံးဒီခုနကရေကိုမက်တဲ့နမိတ်မဟုတ်ရေကိုမက်တဲ့နမိတ်တို့ငွေကြီးတက်တက်နော်စီးစိမ်ဥစ္စာကြီးတက်တက်မဟုတ်ဘူးယာတုဂုံသိန်းရှိန်အဝါအဆရှိတဲ့အကြောင်းချင်းရတွေပါပါတယ်ကြီးပွားတိုးတက်ခြင်းဆိုတော့နော်အဲ့တော့အဲ့ဒီလိုဖြစ်တယ်အဲ့တော့သူကနောက်တစ်ခုအဲ့လိုဘုဟုတ္တကိုရှာပြီးပြီးတော့လိုက်ရှာတဲ့လူတွေကဘာဖြစ်လာလဲဆိုတော့ငါသိတာအမှန်ဆိုရယ်အတ္တရော့သွားတယ်ငါသိတာမှအမှန်လာမပြောနဲ့အဲ့ဒါငါသိပြီးသားဆိုတဲ့လူပါဆရာမဒါလေးလည်းဒီညမှာတစ်ချက်ပြောချင်ပါတယ်နော်ဆရာမအိမ်မှာကလေးတွေကိုလည်းဆုံးမပါတယ်ဆရာမနဲ့နီးစပ်တဲ့သူတွေကိုလည်းဆရာမဆုံးမနေရှိတယ်နော်ဘယ်လိုအကြောင်းများမဆိုငါသိပြီးပါပြီအဲ့ဒါငါသိပြီးပါပြီလို့ဆိုပြီးတော့တစ်ဖက်ပြောတဲ့စကားကိုနားမထောင်ပဲဖြတ်ချတာမျိုးဘယ်တော့မှမလုပ်မိစေနဲ့
သိပြီးပါပြီလို့ပြောပေမဲ့ငါသိထားတဲ့အကန့်ချက်သူပိုသိနေနိုင်ဒါကြောင့်အချိန်လေးခဏပေးပြီးနားထောင်လိုက်တာနဲ့ကိုမသိသေးတဲ့အကြောင်းအရာတွေသူရှိကကိုရလိုက်မှာဒါကြောင့်မလို့ကိုဘလောက်စာရင်ဖတ်ထားဖတ်တာဘလောက်ပဲနော်ဟိုလေ့လာထားလေ့လာထားငါသိတာကုန်ပြီလို့ဘယ်တော့မှမတွက်ပါနဲ့ငါသိသိနေပြီငါသိတာကုန်ပြီငါတော်တော်သိနေပြီလို့ထင်လိုက်ရင်မိမိကိုမိမိထင်လိုက်ရင်အဲ့ဒီနေ့ကစပြီးတော့အဲ့ကြာရှုံးတဲ့နေ့လို့နော်မှတ်သားပါနော်မှတ်သားပါအလုံးစုံနော်ကုန်စင်အောင်တစ်ခုမကြံသိထားတော့သိဉဏ်နိုင်သောပုဂ္ဂိုလ်သည်ဖယားရှင်မှအပဘယ်သူမှမရှိယဟန္တာရှင်မြတ်တော်ဖယားရှင်သိတော်မှမသိဟုတ်တယ်မလားအဲ့တော့ကိုရီဆိုဝေးဝေးပဲအဲ့တော့ပြောချင်တာကအဲ့ဒီလိုစူးစမ်းလို့စိတ်ရှိတဲ့လူတွေဟာသူတို့ရဲ့လက္ခဏာဘာဖြစ်လာလဲဆိုတော့ငါဆိုတဲ့အတ္တရော့ကျသွားတယ်သူများပြောတဲ့စကားကိုအချိန်ပေးပြီးနားထောင်လေးစားလာသူတစ်ပါးကိုလေးစားတတ်ပြောင်းလဲလာတာနော်စိတ်တွေပြောင်းလဲလာတာအဲ့ဒီပြောင်းလဲလာတဲ့လက္ခဏာတွေကအဲ့ဒါကြီးပွားတွတ်တက်တော့မဲ့လက္ခဏာတွေအဲ့ဒီလက္ခဏာတွေကဒါတွေကကျမတို့ဘယ်ရင်ပညာနဲ့ကြည့်မယ်ဆိုရင်အဲ့ဒါဘာကိုပြတယ်လဲဆိုတော့ငါးဓာတ်ဘာဝကိုပြငါးဓာတ်ဘာဝဆိုတာပညာဘာဝအဲ့ဒီပညာဘာဝကြီးအားနေနေရင်အဲ့ဒီလူသည်သူတဘာကိုမိခိုရတတ်တဲ့သူမျိုးတွေသူဟာသူယက်တီဖို့အတွက်သူတဘာကိုမိခိုပြီးမှယက်တီနိုင်တယ်ဒါပေမဲ့ဒီလိုပညာဘာဝကြီးအားကောင်းနိုင်တဲ့အင်အားတွေဖြစ်နေတဲ့ပညာကိုလေ့လာခြင်းအသိဉာဏ်ဘဟုတုတ္တကိုလေ့လာခြင်းမိမိကိုယ်တိုင်လေ့လာရုံသာမကသူတစ်ပါးသိထားတဲ့ဟာကိုလည်းပဲနားဆွင့်တတ်ခြင်းဟာငါရံဘာဝကိုအင်အားကြီးမားစေတဲ့ကံတရားထောက်ပံ့ဖြစ်စေတဲ့အတွက်သူတစ်ပါးကိုမမိခိုပဲမိမိရဲ့ဇွဲလုံလဝရိယပညာနဲ့ယက်တိနိုင်တဲ့ကြီးပွားတွတ်တက်စေနိုင်တဲ့အခြေအနေတစ်ခုကိုအဲ့ဒီလိုမကြခင်ရောက်တော့ကဲဘာလောက်ကောင်းလဲနော်မစ္စတာစင်သားလေးချမ်းသာတယ်တိုးတက်တယ်ကြီးပွားတယ်ကောင်းတယ်โอเคဒါပေမဲ့ဟာသူအရင်ချမ်းသာတာပဲဟေးဒီကောင်ဘာလုပ်လဲဟာဒီကောင်တထေးသားလေသူ့ဖေကတထေးဟုတ်ပြီနော်ဟာဟိုလူဟေးရမ်းချမ်းသာတာဟာသူဘာလုပ်လဲအဲ့လူရတထေးမတူဘူးနော်တထေးသားနဲ့တထေးနဲ့မတူဘူးနော်အေးအဲ့ဒီလိုပဲသူတစ်ပါးကိုမိခိုထားပြီးတော့မှမိမိကရက်တည်နိုင်တဲ့သူမျိုးနဲ့မိမိရဲ့ကံညာဝရိယနော်ဇွဲလုံးကဝရိယနဲ့ယက်တိနိုင်တယ်လို့မတူဘူးအဲ့တော့ငါးဓာတ်ဘာဝအင်အားကြီးမားလာဖို့ကံတရားအထောက်အပံ့ကြီးဆိုတာအဲ့ဒီဘဟုတုတ္တကိုလေ့လာလို့သိရှိလာတယ်သူတစ်ပါးပြောတဲ့စကားကိုလည်းပဲလေးလေးဆဆနားထောင်ပေးတတ်တယ်ငါဆိုတဲ့အတ္တရော့ကျသွားတယ်အဲ့ဒီထက်ဟိုတုန်းကဘလို့ပဲရှိသေးနော်ဟိုတုန်းကသူအဲ့ဒီလိုဟုတ်ချင်မှဟုတ်မယ်ဒါပေမဲ့အဲ့လိုပြောင်းလဲသွားပြီဆိုသူနမိတ်လာအဲ့ဒီနမိတ်လာနော်အဲ့တော့ဒါမို့ကောမဒီကမတက်ဘူးဆရာမကောမဒီလှမ်းလှမ်းဖက်တာနော်အဲ့တော့အဲ့ဒီလိုအခြေအနေတွေပေါ့နော်အဲ့တော့နောက်တစ်ခုကအပူပင်တော့ကနဲ့လောနော်လောကရံတွေရှိနေလဲပဲအပူပင်တော့ကတွေနဲ့မိမိလုံဆရာကိုတကန့်စီထားပြီးတော့လုံနိုင်လာတယ်တဲ့နော်ဒါနံပါတ်3အဲ့တော့အချို့တွေရှိတယ်ပေါ့နော်အချို့တွေရှိတယ်အစိုးရရှိတယ်ဆိုတာဒါတော့တောကဒုက္ခလောကရံဆိုတာကိုယ်ကိုယ်ရင်ခံစားမှုမှသိတာပါเนาะဟိုကိုချင်းစာကြည့်ရင်အင်တန်ပင်မဆင်းရဲပါလေသူမှပစ္စည်းဥစ္စာတွေဆုံးရှုံးသွားတာတို့เนาะအလုတ်ကိုင်းခွင်လန်းတွေဆုံးရှုံးသွားတာတို့ဒါတွေကတို့ဘဝဘယ်လိုမှဖြစ်စီလို့မရတဲ့အနေထားပါဒါပေမဲ့ဘယ်လိုပဲစိုးရိမ်ပူပင်ကြောင်းကြစရာတွေသူမှရှိပါစေနောက်တစ်ခုသူလှုပ်เสียရှိနေရင်ဒေဟဝတ်တက္ကန့်ထားပြီးတော့နောက်တစ်ခုကိုရအောင်စူးစမ်းပြီးလှုပ်နေတယ်ဆိုလိုချင်တာကဥပမာအကျွေးတွေပေးเสียအများကြီးရှိနေတယ်ကျွန်မအကျွေးတွေအများကြီးတင်နေတယ်ဆီယမရှင်မလာမေးတဲ့ထုတ်ပုံကိုရှိတယ်ဆီယမလေးအဲ့လိုပုံကိုမြင်ရင်လေအဲပရိုဖော်မလဲစာနာတယ်ပေါ့စာနာတယ်ဆိုတာကသူဘလောက်ပူနေမလဲပေါ့တချို့ဆိုရင်ဆီယမကိုလာပြောပြရတဲ့ဒီရမှာလေဘလို့ရောသားပြီးတော့သူစိတ်ဘလောက်တောင်ဖြူစင်တယ်လို့เนาะဆရာမပြောပြ။ကျမသ
都那个背下追的，阿里老细的把的下马耶。哎，这么多肉背下面围的长，多肉嘛不怕老变的把的。其实，阿里路偷表演的打的是啦，都阿龙飘身了，都背起来，阿里围的，都变过背起来，这马长。都说没打算的，都说这话要讲，这么些年嘛，你是爱没养娃，无的，都爱了骗你了，喏，什么都先骗你，都表骗了，说什么大路口了，不弄大路口来说，他当然用就会被他们录的样子，过江都说骗你吧来说，他差的样子表不出来，原来给什么好，还没都爱了表了，哎呦，都爱了些年嘛，心里都给什么表骗了的，他们爱的是心里的月，他们杀过杀奶奶的，爱追，谁抢杀过杀奶奶的。阿里代我都表来，阿罗代咩都的，但差阿罗对古罗都漏的，阿罗表现了哈，这边嘛追的比谁还行呢？都怕呗，我追比谁还行嘞？不是你阿来问我阿来么搞么？太米阿里路，阿追比谁阿古，身上比问我阿来么搞哪个？身上比爸妈老太阿爹爹个，他比么多呗？太米大米么好呗？要不然喏，我那么东西生了吧？阿里路太米大米么好呗呢？都讲，不是讲是的，他看他来的，谁先讲不？有话人咯，喏，最不重要，谁先讲不？多讲不？哎呀，路谁先讲是的没？这边嘛，这这这高啊，我微微的要，我不能老样不嘞，属于多啊，坚信你的，哎，坚信你的，吹嘛，什么追不嘞？都嘛不嘞，都安样啦，对的都不嘞，什么不老不急嘞，是吧？他这边都是给老老的吹嘛，都嘛怕不怕不是的路呗？他开口他来对象生那边他来真真慢慢的对象就在那边都都是不好的他拍满了的他拍满了他开口急忙的不都满心他那么加给嘛不加给说那多加的那那老妈没加的都爱追的接娃娃都冷门烫蛋娃的就是哎呦先把表情啊够大的喏那没那没喏不都那没个我妈不先把表情表来比老人的心里来呗，阿不变多干呢，老些事大不，这个是他的老奶奶说的。哎呦，阿不变多干的心里的路哈，阿不变多干的人嘛牛，比如老些事大不，嘛老白奶奶，侬哎阿不变家的嘛呗，你抓边你们说言咯，我先把表来讲先呐，三千百百喏，三千百百，哎阿里来三千百哪来的？喏，阿不不变多干。但那么多啊，阿不变多家人心里来呗，哎，阿不变多家人个，他跟他比，都别个就那么对面上那么背啦，哎，又没好工作，都是给老老庄们说的，他可能太差了来，个招老来的，哎，你叫我搞那么菜，都是给老样们好呗，搞那菜来的哟，但咱老的要留到后面呢，都留多的，别来比啦，先别比啦，哎，那说人后排干活多比较要，哎，先下去啊，先留下去了。喏，哎呦，哎里路老奶拉比收烟，哎里路的嘞，没家给鸡婆多带着么？他什么叫啦？多卡说啦，就这嘛多卡忙喏，他抢多卡时间，农业多卡时间，哎，农业多卡时间，农保温间多卡时间，多卡苗苗时间不喏，大米多卡时间不喏，多卡苗苗不？哎呦，哎多卡里有的干啥比咯？我老些时间不嘛，别嘛管，三比咯，就算老少年奶奶路的。哎呀，哎，你那么一看哪的，鸡巴多在装嘛，那么一看哪，撇把耶的，喏，哪个哭个，哪个哭个，他没事喽，那他来不得的，喏，巴来事了，明明嘛，细的老那个，恰他妈妈好不喏，明明嘛，细的老那个，过年露色，露天露色的，他花花起来的，他们呀，新年啊，过年是新年来，没年来不，喏。那些些年来，嗯，干嘛了？是啊，了，对呀，还是的，都来留你啦，都是老留你的，你对呀，来干嘛？哥，留留不高，出把屋，弄嘛，弄要要要东西，喏，哎，你就生牛皮拉皮，哎，牛皮拉皮，所以哎，那没问那皮，哎咯，这吵架咯，哦，别拿路呀，没来路，下皮了我路的。路径谁去了？路了，他妹妹先把他家了。阿姑，听那没天嘛，八的，喏，听那没天嘛，八的。
မိမိမှာရှိသလောက်ဘလောက်ပဲဖြစ်ဖြစ်မိမိနိုင်သလောက်နဲ့ကုညီတယ်ဆိုတဲ့လူတွေရဲ့စိတ်ကလေးကိုတော့ဆရာမပြောပြမယ်မတူညီအောင်ပြောပြမယ်နော်ဘာလှူတိုင်းနဲ့လှူလှူလိုက်ပြီဆိုတာနဲ့လှူတဲ့လူတွေအားလုံးကအတူတူလားဆိုတော့အဲဆရာမရိုးရိုးသားသားအာမနာတိုင်းပြောရင်တော့မတူဆရာမအခုပြောမဲ့လူဒီဘယ်လိုလူမျိုးလဲဆိုတာနော်အဲ့တော့လှူတယ်ဆိုတာကဆရာမတို့မြတ်စွာဘုရားရှင်ကိုရမြတ်ကြီးတည်တပါးသူတို့ကိုနော်လိုအပ်တဲ့နေရာမှာဒေနာမြတ်သုံးပါးကိုပဲလှူတန်းလှူတန်းနော်ခုနှစ်သားသမီးကိုပဲလှူလှူလိုအပ်တဲ့လူကိုပဲလှူလှူနော်အဲ့ဒီလိုလှူခြင်းတည်ကုသိုလ်ဖြစ်စေတယ်လို့ဘုရားရှင်ကနော်ဒီအခြေခံဒီဘာသာရေးကုသိုလ်ရေးကိုနားလည်အောင်ဘုရားရှင်ကသင်ကြားပေးခဲ့တာနော်ဒါဆရာမတို့ဆိုလို့ရှိရင်လည်းကလေးတွေကိုငယ်ငယ်လေးတွေကဟဲ့လှူရင်ကုသိုလ်ရတယ်လို့ပြောခဲ့တာဘာဖြစ်လို့လဲဆိုတော့ကောင်းတဲ့အကျိုးကိုနော်ပြောပြထားမှဒီအကြောင်းတရားကိုကလေးတွေကလုံချင်စိတ်ရှိမှာပေါ့အဲ့တော့ငယ်ငယ်လေးတွေကသင်လာတော့လှူရင်ကုသိုလ်ရတယ်ဆိုတော့လှူတော့မယ်လို့ကြံတိုင်းကြံတိုင်းမှာမလှူခင်မှာလှူရင်ကုသိုလ်ရမယ်ဆိုတဲ့စိတ်နဲ့ရမယ်လို့ပြောကြတဲ့ကယူချင်တာပေါ့မပေးရသေးဘူးယူချင်တာအဲ့ဒါဆိုရင်တော့ဒီတိုင်းမှမပါဘူးနော်တကယ်တမ်းလှူတတ်တဲ့လူတွေဟာတကယ်လိုအပ်တဲ့နေရာမှာလှူတယ်ဆိုတဲ့လူတွေအဲ့ဒီလူတွေဟာဘလို့လူမျိုးတွေလဲဆိုတော့လူတယောက်ကိုဆက်မခဏခဏပြောမှုပါတယ်နော်ဖမင်းစာနေတဲ့လူကြောင့်ဟဲ့ဒီဖမင်းစာနေလားရော့ရော့ရော့ဖမင်းသူစားတာကိုကြည့်နေပိတိဖြစ်သူဝါသွားပြီ။ဩငါသူ့ကိုထမင်းကျွေးလိုက်နိုင်တယ်တော့ဝမ်းသာလိုက်တာ။သူစားနေရကြည့်ပြီးပီတိဖြစ်လိုက်တာ။ထပ်ပြီးသူတွေးမတွေးဘာတွေးကုသိုလ်ရသွားတာတွေပါဘာတွေးအဲအဲ့ဒီလိုလူဟာအဲ့ဒါဒီဒီစင်းထဲမှာပါတဲ့လူနော်အဲ့တော့ဆီယမကမြေသားတကလေးနဲ့လည်းပြောချင်တယ်ကြားမှုတဲ့လူလည်းကြားမှုပါမယ်နော်ဆီယမလည်းပြောမှုပါလေဟိုတော့ငါနော်အဲ့တော့အဲ့ဒီလားဘာလဲဆိုတော့ဆီယမဇလန်းလေးတစ်ခုပြောပြမယ်နော်ဟိုဒီအကြောင်းညာလေးတစ်ခုကဟိုးနိုင်ငံသားမှာရှိတယ်တထည်ကြီးဗီဂိတ်ဆိုတာအားလုံးကြားဖို့ကြပါလိမ့်မယ်တထည်ကြီးဗီဂိတ်ကတထည်မဖြစ်သေးတဲ့အချိန်ပေါ့နော်သူတထည်မဟုတ်ဘူးစူးစမ်းပြီးရှာဖွေနေတဲ့အချိန်အဲ့ဒီအလုံးလုံးနေတဲ့အချိန်အဲ့ဒီအချိန်မှာတနေ့သူကမလုပ်လဲဆိုတော့သူလင်းစီးပြီးတော့တခြားမျိုးတစ်မျိုးကိုသူသွားမှာအဲ့တော့သွားဖို့အတွက်ကိုသူလင်းငွေကိုသွားတယ်သူတို့ကသူတို့နိုင်ငံလူတွေကလေဟိုပြောရင်အလကားမနေဘူးစာဖတ်ဘယ်နာမြေပြတင်းမောဖြစ်ဖြစ်နော်လေရင်မောဖြစ်ဖြစ်စာဖတ်တယ်အဲ့တော့ तू ကလေရင်ကထွက်တော့မယ်လေရင်ချင်းကနီးနေပြီ तू ကကမန်းကရန်လာလာတယ်လာရော तू သတင်းစာဝယ်ဝယ်တော့အဲ့ဒီသတင်းစာတမရှိမှာ तू သတင်းစာဝယ်တယ်အဲ့တော့ဝယ်ပြီးတော့ तू ဟိုဟာဖြစ်သွားတယ်ပေါ့နော်ဟိုလေရင်စီးသွားတယ်အဲ့တော့ပြောချင်တာကအဲ့ဒီလိုအဖြစ်ပြက်မျိုးမှာဆီယမပြောတဲ့ဇလန်းလေးကရှေ့ကနေနောက်ကိုရောက်နေတယ်တကယ်တော့ဗိကိတ်ကတထည်ကြီးဖြစ်သွားတဲ့အချိန်မှာသူကယေရှုဆက်ခြင်းနဲ့သူ့မှာယေရှုရှိတဲ့လူတွေသူယေရှုဆက်ဖို့စဉ်းစားတာစဉ်းစားတော့ငါယေရှုဆက်ရမယ်လူတွေဘယ်သူပါလဲဘယ်သူပါလဲဆိုစဉ်းစားတော့သူတခြားသူတွေရှိမှာပေါ့ဒါပေမဲ့သူကဘသူကိုသွားပြီးတော့တတိယလိုက်လဲဆိုတော့သူယေရှုရှင်ထဲမှာပါတာအဲ့ဒီ airport မှာသတင်းစာရောင်းနေလူအဲ့ဒီလူကိုသွားတတိယဟာဒီလူငါယေရှုရှင်ငါသူ့ကိုယေရှုဆက်အဲ့တော့ဘာလို့လဲသူကျေစုရှင်ဖြစ်ခဲ့တာလဲဆိုတော့ဖြစ်ပုံမှာဒီလိုသူကအဲ့ဒီလို airport သွားတော့လေရင်ထွက်တော့မယ်သူကလည်းလေရင်ပေါ်တက်ရတော့မယ်အဲ့တော့သတင်းစာဝယ်တော့နေမြင့်နေပြီသတင်းစာကလည်းကုန်ကန်ကြီးပြီအဲ့ဒါနဲ့ပဲသူကသတင်းစာဝယ်ပြီးတော့သူအကျွေးဆန်းနေအကျွေးဆန်းတော့အကျွေးရမရှိဘူးချိန်ရလဲကြာနေပြီဟာဆရာကြီးခဏအကျွေးဆန်းတာအကျွေးမရအောင်အကျွေးမရှိဘူးလားမရှိရင်သွားတော့ရရရရဟာခဏဟိုဖြစ်လို့လားဖြစ်တာပေါ့သွားဆိုတော့သူဟိုဒင်းစီးသွားလိုက်တယ်ပတ်စံမပေးလိုက်အောင်ပေါ့နော်တရင်းစားပေါ့အဲ့ဒီလိုပဲနောက်နှစ်နှစ်လောက်ကြာတော့တခါအဲ့ဒီချက်ညံမျိုးဖြစ်ချင်တော့ဒီလူရလည်းကြည့်ရတာဒီ airport မှာပင်တိုင်းသူတရင်းစားရောင်းပုံရပါတယ်အဲ့ဒီလိုပဲအဲ့ဒီလိုပဲဖြစ်ပြန်နေတာဒါဗီဂိတ်ကလည်းကြည့်ရတာဟိုသူအကျွေးတွေဘာတွေမဆောင်ဘူးလားဘယ်လိုလဲမသိသူတို့ရှိရလဲနော်သူတို့ကကတ်နဲ့သုံးတာလားဘယ်လိုလဲတော့မသိပေါ့အဲ့တော့နောက်တစ်ချိန်လည်းဒီလိုဖြစ်တယ်ဖြစ်ကောအဲ့ဒီတရင်းစာတမားကပြောတယ်ရတယ်တဲ့ဆရာကြီးယူသွားတဲ့ကျွန်တော်ကလည်းအခုရောင်းပြီးသွားလို့ကျွန်တော်အမျက်တွေလည်းကျန်ပြီးပြီတဲ့အဲ့တော့ခင်ဗျားဒီတစားမနဲ့တော့ကျောက်ဘာမှဖြစ်ဘူးတဲ့အဖြစ်ရလားဗျာဖြစ်တယ်တဲ့သွားတဲ့ဆိုတော့သူလင်းစီးသွားတော့သူနှစ်ချိန်သူကမန်းကရန်အချိန်မရှိဘဲနဲ့လင်းမော်တက်သွားတဲ့အချိန်နှစ်ချိန်လုံးမှသူ့ကိုတရင်းစာဖို့မယူဘဲနဲ့ပေးလိုက်တယ်ပေါ့သူအဲ့မြို့ကိုသွားတဲ့အချိန်မှာအဲ့ခါကျတော့သူအဲ့ဒါကိုသွားတရိယသူက
ံပါတ်1ဆရာမတွေးတဲ့တွေးပေါ့နော်ဖေးခိုက်ဒီကျေးဇူးတရားကိုကြံဖန်ပြီးနားလေတတ်တဲ့သူမဟုတ်လို့သူချမ်းသာသွားတာလို့ဆရာမထင်တာပဲသိလားနော်သူကျေးဇူးတရားကိုတော်တော်နားလေတယ်ဘာဖြစ်လို့ဒါအသေးပွဲလीဆရာမတို့မိတ်ဆွေတို့ဆိုရင်ငါအဲ့မှာဆိုင်မှာဝယ်ခဲ့ဘူးတယ်တွေးမရှိလို့ငါ့ကိုမပေးနဲ့လို့ပြောတယ်ဆိုရဲဟာဟိုညောင်များစွာတော့အချိန်ကြာသွားရင်ဘယ်လိုမှမမှန်ဘူးအဲ့ဒီသူပြန်ပြီးတော့တထင်းဖြစ်ပြီးကျေးဇူးဆက်မယ်ဆိုတဲ့အချိန်ဟာအနည်း20ကြာသွားတယ်အဲ့ဒီလင်းရင်စီးတဲ့အချိန်ကနည်း20ကြာဆိုတော့ဒီလူရသတင်းစာဓမ္မကိုသူရှားတော့ရှားတော့မယ်ဆိုတော့သူကလည်းတထင်းဆိုတော့ဟိုသူ့ရဲ့ဟိုဟာတွေပေါ့နော်တပည့်တပန်းတွေကိုရှားခိုင်းတော့သူကလည်းတထင်းကြီးဆိုတဲ့အခါကျတော့တွေ့သွားတယ်ဆိုတော့ရှားလို့တွေ့သွားတယ်တွေ့တော့ကတော့သတင်းစာသမားတော်တော်အုံနေပြီလေအနည်း20ဆိုတော့ဟိုတုန်းကသူအသက်40ဆိုရင်ကိုအသက်60ပေါ့တွေ့တဲ့အချိန်မှာအဲ့ရောက်လာတော့ဟာတဲ့ခမားနဲ့ကျုပ်ကိုသိလာတဲ့ဒီကိတ်ကမေးတယ်အသိတယ်တဲ့ခမားကဒီကိတ်ပဲတဲ့အဲ့တော့တဲ့ခမားနဲ့အဲကျုပ်ကိုတဲ့ဟိုဟာဖြစ်တယ်လေတဲ့ခမားကိုကျေးဇူးဆက်ချင်လို့ကျုပ်ခေါ်လိုက်တာဟာတဲ့ဒီစမအောင်နဲ့ခမားကကျွန်တော်ကိုကျေးဇူးဆက်အောင်နဲ့ဘာကျေးဇူးတွေရှိလို့ဟာတဲ့ခင်ဗျားမမှတ်မိဘူးလားတဲ့ကျုပ်ပြောပြမယ်တဲ့အဲ့လိုအလိုပဲလीတဲ့ကျုပ်အဲဖို့သွားတော့ကျုပ်ပါတဲ့ဟိုဟာပေါ့နော်ဟိုအကျွေးမရှိလို့တဲ့ခင်ဗျားနှာဟာရှိပြီလေတဲ့အဲ့လိုပဲပေါ့နော်အဆက်မရှိဘဲနဲ့တဲ့ပေးလိုက်တာတဲ့ဆရာစဉ်းစားပြီးတော့အားတဲ့မှတ်မိတယ်တဲ့မှတ်မိတယ်မှတ်မိတယ်တဲ့အေးအဲ့ဒါပဲတဲ့ခင်ဗျားဟိုတဲ့အေးအဲ့ဒီဟာကိုပြန်စဉ်းစားမိတယ်တဲ့ခင်ဗျားကျေးဇူးရှိတယ်အဲ့ကြောင့်ကျေးဇူးဆက်မလို့တဲ့အဲ့လိုပြောတော့အားလေခင်ဗျာကျုပ်ကိုအဲ့လိုကျေစွတ်ဆက်လို့ရလို့လားဟာဘာဖြစ်လို့လဲဟာဘယ်ရမလဲတဲ့ဟာဘာဖြစ်လို့လဲပြောပါအောင်ဗျာတဲ့ခင်ဗျာဗျာတဲ့ကျုပ်ကတဲ့စင်းရဲတဲ့ဘဝသတင်းစာရောင်းစားတဲ့ဘဝခင်ဗျာကိုဒီသတင်းစာကိုပေးခဲ့တာတဲ့သူတို့ရှီကလှူတာမရှိဘူးနော်လိုအပ်တယ်လိုအပ်တယ်လို့ပေးလိုက်တာလှူရဲဆိုတဲ့စကားလုံးမရှိဘူးပေးလိုက်တာတဲ့နော်ခင်ဗျာဖတ်ဖို့ရအောင်ခင်ဗျာအခုတထင်းဖြစ်တော့မှကျွန်တော်ကိုကျေးဇူးဆက်တယ်တဲ့အဲ့တော့ကြောက်ကျေးဇူးတွေခင်ဗျာဆက်လို့ရလို့လားတဲ့မေးလိုက်တော့မှအဲ့မှာတထင်းရခါရဲအသိတရားရသွားတာဘာအသိတရားရသွားတာလဲဆိုတော့ဒါဒီတိုင်းနဲ့ပြောရင်နားလည်ကြမှာနားလည်မယ်နော်လူတယောက်ကိုပေးဖို့ကျွေးဖို့လှူဖို့ဆိုတာချမ်းသာမှပေးစေရလားချမ်းသာမှလှူစေရလားချမ်းသာမှကျေးဇူးဆက်เสียလားလို့သတင်းစာဆရာကပြောသွားတာလှူဒန်းခြင်းဒါမှမဟုတ်ရင်ဆရာမတို့ဒီဘုရားဘာသာအနေနဲ့ဆိုတော့လှူဒန်းခြင်းပေါ့เนาะလူတယောက်ကိုပေးခြင်းကမ်းခြင်းเนาะကျေးဇူးပြန်ဆက်ခြင်းဆိုတာမချမ်းသာလဲလုပ်လို့ရတယ်အဲ့တော့ဒီအချိန်မှလာပြီးတော့ဒါကျေးဇူးဆက်เสียလားလို့သူပြောလိုက်တော့အဲ့ဒီမှာဘိကိတ်ကအယမ်းကိုသူအသိတရားရသွားတော့သူတို့ကအယမ်းညံကောင်းတဲ့လူတွေလေဘာလို့ဆိုလို့လဲဆိုတော့သိသွားတယ်အဲ့တော့ပြောချင်တာကဘိကိတ်ဘာပြောလိုက်လဲဆိုတော့သတင်းစာဆရာတွေကသူ့ကိုမေးတယ်နော်အဓိကဇလန်းကသတင်းစာဆရာတွေကသူ့ကိုမေးတယ်ဘိကိတ်ခင်ဗျားကတော့ကိုတထဲကြီးဖြစ်အဲ့တော့ခင်ဗျားလောကကြီးမှာခင်ဗျားရဲ့ချမ်းသာတဲ့လူရှိနိုင်ရှိလာနိုင်တယ်လို့ခင်ဗျားထင်သလားတဲ့အဲ့လိုပြောတော့အဲ့ဒီမှာဘိကိတ်ကဒီဇလန်းကိုသူကပြောပြဒီလိုဇလန်းရှိခဲ့တယ်ဆိုအဲ့ဒီဇလန်းကိုတရိပ်ပြပြန်ပြောပြပြီးတော့သူ့တဲ့ချမ်းသာတဲ့လူပါအဲ့ဒီသတင်းစာဆရာပဲတဲ့ချမ်းသာခြင်းအစစ်ဆိုတာတဲ့ချမ်းသာခြင်းအစစ်ဆိုတာကိုယ်ထဲကနေဖဲ့ပြီးတော့ပေးနိုင်မှအဲ့ဒါချမ်းသာခြင်းအစစ်ဖြစ်တယ်ပုံမှရှံမှပေးခြင်းဒီချမ်းသာခြင်းအစစ်မဟုတ်ဘူးလို့ဘိကိတ်ကပြောသွားတာသူဘုရားကသာမဟုတ်ဘူးနော်ဒါပေမဲ့ဒီစကားကိုပြောသွားတာအဲ့ဒါဘာလဲဆိုတော့ကနကကုသိုလ်လှူဒန်းခြင်းဆိုတာဒီမှာကုသိုလ်ဆိုရဲကြတော့ကုသိုလ်ရကျင်တယ်ကုသိုလ်ရကျင်တယ်ဆိုရဲစန္ဒနဲ့ပေးခြင်းကုညီခြင်းတွေရဲ့နောက်ဆက်တွဲမှာတန်ရှင်းမှုအားနည်းတယ်ကုသိုလ်စိတ်အားနည်းတယ်တကယ်တော့တကယ်ချမ်းသာမဲ့လူတွေဟာတကယ်ချမ်းသာတဲ့လူတွေဟာရှိတဲ့တဲ့ကဖဲ့ပြီးတော့လှူကိုလှူနိုင်ရမယ်လှူတယ်ဆိုတာဆရာမတို့ဘုရားဘာသာစကားနဲ့ပြောတာနော်ပေးကိုပေးနိုင်ရမယ်နော်ကျေးဇူးဆက်တယ်ရင်လည်းဆက်နိုင်ရမယ်ငါချမ်းသာရင်ကွာကျေးဇူးဆက်ပါမယ်ဆရာမဆိုရင်မကြိုက်ဆုံးစကား
先把我发表的出手人，先把伊怎么有工资吧？怎么第一年前的养钱哦？怎么一年前的养出来，先把我接受门面吧？先把啊，先把那爷爷奶奶系列努力对吧？然后第四个龙，先把龙娃门那得，把票落来是咯？老贝，我新年你有变贝没说这个龙得要的，罗先把二十个龙门那得，喏，二张么龙？阿新建人拉背面说的这个龙，阿新建人阿追面说的这个龙，阿拉没写罗贝，没标没写呢。阿哥背哪呀？哪对一边？哎，阿新建人写嘛，大家拢背哪呀？阿哥得写背背哪？阿哥得写背来。阿哥得不会追哪？阿哥得不会没追来。地车没事的家来个，他妈我也没不会家来个，配比多追来钱，配比背来钱的。哎哎啦，阿哥标的。明明嘛，洗得了呢，过年前日洗，过年前日天来哎，说的路苗的哈，哎的路，明明这个配比多，你看人家没洗呗，追来钱，过年来钱，背来钱，哎哎的路苗的哈，真的没够，晓得，都洗了喏，先把这个呗，都洗了多少了，没洗不，都完了，都完了，都在店里了，多多，这要干辣椒的，算没洗了吧。嘿，你呀嘿，不如来克里里的我们呢，一路让我们去了，好的，三米七路吧，三里让奶奶去来吧，七五七五幺幺，就拿来那边，到到到，面面坐，克里里不吃追来哦，哦，我话完了，哎呀，那三里那边有比较多嘞，啊，哥哥表你那里有哪两天？哎，三里有比较，哎，哥那克里里吃这个奶奶的三米七路三两七的下午，都嘛，没七八五，就哇就哇幺幺幺，都嘛都嘛嘞，不像你那么好不能。三零背来的，花呀花嘞，这要个三零干米咯，都打的米哦，啊青米，啊青糯米咯，里面的米，吃最后变多嘞。哎，三零我问那阿爷呢，三零又变多嘞，焦米又几米咯？哎，背来的路也艰难，我问起来，哎，肉片的样嘛？喏，过年的肉片的是吧？哎，肉片的样嘛？两几米咯？完大的哦，怎么样？完大多嘞？都打的米里，我说打米吃米了，都打的米啥完蛋了，哎你妈呀！嗯，俺这路路来路了，俺这骨头也老没说呀，困难啊担心你嘞，哈哈，困难担心你，哎呦，这路那么吃的对不对？啊，哥先把叫人那么吃的对不对啊？那嘛帮不了我喏，俺路来路，哎哎，后边后边也说喏，俺这骨头也没说，哎呦，帮来哎那么好，那哎你那么吃的嘞对不对？嘛帮我哎妈呀！背来的，哎，闻到来的，都抽不离水杯，跌倒了，脚病了，有记不着。现在嘛，比这些比健康嘞。过过年来了，都闻到，哎呀，那变化了，精神。哎，哎路哎路，喏，哎路路这样。哎咯，没事就家务来呢。喏，那如果咱们妈奶奶呢，阿姐也可以，叫生培养也培养了个有素呢。喏，都说嘞，啊，你们那样的，你说没有带娃了，没有人过来嘛？喏，我回到妈呀。不漏片来是咯，背里边了的哈嘞，边穿边了，你干了慢慢穿边了，啊啥下了？灰堆堆里的呀，来后到到到到冲来嘛，后冲冲过里的嘛，咯叽咯叽呢，伢一呗。我说干毛没多少，追来追来过。我灰的呀来眼里，这灰嘛呀来啥下不行，这两块来嘛把哎嘛来不行，三来不行。接着的都拉别多少人嘛，不弄的灰都。哎嘞，哎我说哪呀？哈，都身上还比较挤来挤来个，哈，回来了，伢比较都快呗，挤着嘞，都嘛热的不会吧？都话后面牛羊嘛，三面倒面的就话嘞，都爸妈们杀了，就说，哎呀那边爬楼的时候都热倒来的，倒比较哈嘞，都，第二方嘞，我来用拖比较，哎，回嘛一睡嘛，伢杀了嘞，杀到的，没公公哦，哈嘞安插不来，就算就算。我哥哥，喏，没事了，先把表拿回来，面容来嘛，面具都都也过多色，喏，过多牙啦，表啦，好不喏，过多骗你的色不表啦，俺差不来，啊，哎，俺买来狗暖哟，都买来毛海的酱给啦啵，都买来 breakfast 妈妈妈们啥的呀，哎嘛，亏嘛呀嘞，看嘞，哎，俺买啥啦啥啦啥啦，哎呀妈呀，啥嘞？必要的哈嘞？哎，亏嘛呀！哎，穷人无为哪必要？哎，亏哩哩，哦，你这亏哩哩，我别在呀！哈，哎，啥
ာလေးကိုလေဆရာမဖတ်ပြီးတော့လေအဲ့ဒီဖတ်ရတဲ့အချိန်ကဆရာမမျက်ရည်တောင်လဲတယ်မျက်ရည်လဲတာကလေဘာလဲဆိုတော့ဦးဆုံးနိုင်နေရာကနေပီတိချစ်တာနောက်တစ်ခုကခွေးလေးလေးကိုစဉ်းစားကြည့်မိခင်တယောက်ဆိုရယ်စိတ်ကိုတနာပြီးတော့ပေါ့နော်အဲ့လိုမျိုးပြည့်ပြီးတွင်းအားတက်ပြီးမျက်ရည်တောင်လဲအဲ့ဒါနဲ့ဦးဆုံးနိုင်ကလေကြည့်ပြီးတော့သူလေးဝမ်းသာမှာပေါ့နော်အဲ့ဒီအချိန်မှာငါတော့ဒီလိုကျွေးလိုက်လို့ကုသိုလ်ရသွားပြီလို့သူတွေးကုန်မတွေးတာတွေးကုန်မတွေးဘူးသူကြည့်ပြီးတော့ခွေးမကြီးစားလိုက်ရပြီစားလိုက်ရတဲ့အဟာအစာကဝင်သွားပြီအစာအဟာရဝင်သွားလို့ note ဖြစ်ပြီးဆို note တိုက်လို့ရပြီဆိုတဲ့ခါကျတော့ note တိုက်ဒါဝဲသူမြင်တာမြင်ပြီးတော့သူကားမောင်းပြီးတော့သူထွက်သွားတယ်နော်အဲ့ဒီကုသိုလ်ဟာသူဘာဖြစ်လို့အဲ့ဒီလိုကုသိုလ်ဆရာမခုနကပြောတယ်နော်နောက်ကသူ့ပေးတော့မယ်သူအတိတ်ကမရှိပဲနဲ့ဒီဘဝမှာကြီးမားစွာခါရချမ်းသာတဲ့ကြောင်စိမ့်ဖယားကြီးကိုတဲ့ပြီးတုန်နိုင်လောက်အောင်ချမ်းသာနိုင်လောက်တဲ့ကံတရားဟာသူ့မှာအတိတ်ကပြုတ်ခဲ့တဲ့ကုသိုလ်ကံကြောင်တရားတော့မပါစရာမရှိဘူးပါတယ်လေအဲ့ဒီကံကြောင်တရားကြီးကသူ့အထောက်အပံ့ပေးတော့မှာပေးတော့မှာဒါပေမဲ့ဘာဖြစ်နေလဲဆိုတော့ဟိုကဝင်မဲ့ကုသိုလ်ကြီးကကြီးတယ်ဒီမှာသူအကုသိုလ်မလုပ်ထားပြီမဲ့ကုသိုလ်တကပေါက်ကသိနေလို့အဲ့ဒီကုသိုလ်အရှင်ကြီးကတကပေါက်ဖွင့်ခိုင်းနေတာအသူစိတ်ထဲမှာဒီတကပေါက်ကိုဖွင့်ဖို့အတွက်အလိုလိုဖြစ်လာတာနော်အလိုလိုဖြစ်လာတာကံကနှိုးဆော်တဲ့အတွက်သူအလိုလိုဖြစ်လာတာအဲ့ဒီမှာသူတခါတည်းအဲ့ဒီလိုကုသိုလ်ကုသိုလ်ပြုတ်တယ်ပဲဆရာမပြောရမယ်နော်ဒါကုသိုလ်ရအောင်လုပ်တာမဟုတ်ဘူးနော်ဒီကုသိုလ်စိတ်နဲ့သူလုပ်ပြီးတဲ့ခါကျတော့မကြဘူးလပိုင်းလောက်ပဲကြပြီသူအလုပ်သူရဲ့စီးပွားတွေအလှအမြန်တဟုံတို့တိုးတက်လာလိုက်တာဟာနောက်ဆုံးတော့မိတ်ဆွေတို့သိတဲ့အတိုင်းပဲကြောက်စိမ့်ဖယားကြီးကိုတအိုးဒိတကဒါရကအနေနဲ့เนาะဖယားဒါရကအနေနဲ့တဲပြီးတော့ကိုလှူဒန်းနိုင်လောက်တဲ့အထိเนาะဒီဥဆိုးနိုင်တထိချမ်းသာသွားတယ်ဒါဘာကိုပြောတာလဲဆိုတော့သူအဲ့ဒီလှူနေတဲ့အချိန်မှာငါတော့ဒီလိုလုံလိုက်ပြီငါကုသိုလ်တော့တော်တော်ရသွားပြီလို့ဆိုတော့အတွေးဝင်းရင်အဲ့ဒီကုသိုလ်တကပေါက်မကျဲဘူးဘာမှမဝင်ဘူးအရေးကြီးတာဒါပဲသူတို့ခွေးမကြီးခမင်းငတ်နေတယ်ခလေးလေးနေနှုတ်ငတ်နေတယ်ခွေးမကြီးစားစားရရင်ခလေးလေးနှုတ်တော့ပါမယ်ရောက်ခွေးမကြီးတို့သူခရဲပြောရလို့ရှိရင်သူ့ခန္ဓာကိုယ်ထဲမှာရှိတဲ့နော်သူကသွေးရောင်ပါတယ်ဆိုပဲအဲ့တော့အန်ချလိုက်တာအန်ပြီးတော့သူ့ချိုးလိုက်အဲ့တော့အဲ့အန်နေတဲ့အချိန်သူ့ရဲ့စိတ်မိတ်ဆွေတို့တွေးကြည့်နော်ဆရာမဝင်ပြီးသူ့ရင်ထဲကိုဝင်ပြီးတွေးကြည့်နော်အန်နေတဲ့အချိန်သူ့ရဲ့စိတ်သူအန်မိသွားလို့ခွေးမကြီးစားနေတဲ့အချိန်မှာခွေးမကြီးစားတာကိုကြည့်နေတဲ့အချိန်မှာသူ့ရဲ့စိတ်အဲ့ဓာရီယာလေသူ့ရဲ့ကုသိုလ်တကပေါက်တွေကိုဖွင့်နေပြီဖွင့်နေပြီတခါလဲစောက်ကြီးကြီးနဲ့ထွင်းပြီးတော့ကိုဖွင့်နေတာဟိုကဝင်တော့မယ်ကုသိုလ်အချိန်ကကြီးလွန်အားကြီးတော့တော်ရုံကုသိုလ်အရှင်တော်ရုံကုသိုလ်တကပေါက်ကနေဝင်လို့မရဘူးအဲ့ဒီမှာလေတခါလေသူ့မှာအဲ့ကုသိုလ်ပီတိစိတ်အရှိန်နေတယ်တကယ်တော့ကုသိုလ်ဆိုတာဘာရဖြစ်လဲဆိုတော့ပီတိရဖြစ်တာနော်ငါကုသိုလ်ရတော့မယ်ဆိုရင်အဲ့ဒီပီတိကရော့သွားတယ်ပီတိရဖြစ်တာကုသိုလ်ဆိုတာပီတိဘယ်လောက်ဖြစ်သွားလဲအဲ့ဒီဖြစ်တဲ့ပီတိပေါ်မူတည်ပြီးတော့သူ့ရဲ့ကုသိုလ်တကပေါက်ကြီးကတခါလေပွင့်ထွက်လာအဲ့ဒီမှာလေတခါလေသူ့ဒီအဲ့ဒီလိုတစ်စက်တစ်စက်တစ်စက်နဲ့သူ့အလုပ်တွေအောင်မြင်ပြီးတော့သူ့ဒီဖျားကြောက်စိမ့်ဖျားကိုတူရီတဲ့နိုင်ငံဖရားဒဏ်ကဖြစ်သွားတယ်အဲ့တော့ဒါတစ်ခုပေါ့နော်အဲ့တော့ဆရာမပြောချင်တာကဦးဒီနံပါတ်လေးကမိမိမှာရှိသလောက်နဲ့ကုညီတာအဲ့တော့ချမ်းသာမလားဆိုတော့မဟုတ်ဘူးချမ်းသာတာမချမ်းသာမိမိမှာရှိသလောက်နဲ့မိမိရှိမှလိုအပ်တဲ့လူကိုကုညီလိုသောစိတ်ပေါ်လာပြီဆိုရင်အဲ့ဒီလူသည်နမိတ်အဲ့ဒါအတွင်းနမိတ်လို့ခေါ်တယ်ဘာဖြစ်လို့လဲဆိုတော့စိတ်ကဖြစ်တာကိုအတွင်းနမိတ်အဲ့ဒါအတွင်းနမိတ်လာပြီသူကြီးပွားတိုးတက်တော့မဲ့အချိန်ကာလနီးလာလို့သူ့ကိုတကပေါက်ဖွင့်ခိုင်းနေတာတကပေါက်ဖွင့်ခိုင်းနေတာအဲ့ဒီဖွင့်နေတဲ့တကပေါက်ဖွင့်ခိုင်းတာကိုနှလုံးသွင်းမှပြီးငါကိုတို့ရမယ်လို့ညာတွေးလိုက်ရင်တကပေါက်ကမပွင့်ဘူးပွင့်နေကြကြမပွင့်ဘူးတရိထားပါနော်မိတ်ဆွေတို့အဲ့တော့အဲ့ဒီလိုပဲနော်ဆရာမတို့တွေမိတ်ဆွေတို့တွေအရေးကြီးတာကမြတ်စွာဘုရားရှင်ကိုရမြတ်ကြီးကို
半夜间谁没赶路的车马来呗？妹妹金牛轮了，金牛轮了，不要嫌我对你到半夜的不做啥。喏，老二的路过年有没么好路喏？那双皮鞋呢？有人那边都买过，不少路人来穿。但俺说鞋皮这个赶路的穿了，地带么生产呀？半赶路的皮鞋我金牛轮了，对你到半夜呢？喏，皮鞋不少钱吃的，身边人地带么？送赶路人地轮呗？喏。所以你说偏心果然面积得着偏心偏心吃得对送钱的送干路钱吃的哦也将干路了呗你说偏心果然面积得着偏心你说偏心果然面积吃得对也将干路干路了吃的提路为什么他比较路站多呀吃的那不然不然你不做的他们了呗不然不然你不做钱的你说偏心果然面积也弄出来的那说偏心，个人面积好家伙，木个人得下多的，喏，阿像阿大的，阿啥细大的的。那说偏心，个人面积阿老细到是干的，干不来的，喏，干啥的是啦？偏心阿老细到是干的，阿老细到是干的个。明明那么接的细算穿越，不算你真吃的，我不来不做的，不穿不做的不多家，我好不呢？哎，路得你查对吧？哎咯，哎路，不你查是阿么路边那个，路灯路太多，阿呀莫路灯路太的车嘛，路车撇的虽然塞嘛的，也那也哎啦，孤孤独这个宝贝困难的，困难的，哎路到阿没对吧？喏，哎，那我们阿个，我们阿个，他撇的是咯，可滴滴啦，喏，可滴滴啦。那么俺可以提得来，可以提俺们做啥来的？我们说他把说可以说那个哩，哦，路面说个提那个可以提的说那个，哎，你俺不想提去呢？俺不想提去，俺到哪里变白没？啊，都到哪里变白不对？都可以提的，哎，提路提么干？可以说啦，俺有没有事？喏，路木也嘛嘞，可以事嘞。喏，罗木叶嘛嘞，格里是嘞；西瓜叶嘛嘞，格里是嘞；银砖叶嘛嘞，格里是嘞；梅大树叶嘛嘞，格里是嘞；梅水叶嘛嘞，格里是嘞。啊，那一种，大概今后大概这些，没我年龄里那有嘛少呢？我出来哪个呢？我爸妈少我们嘞，哎，没爱干嘛来嘛少？我出来哪个？他们也没爱啥嘛少呢？没脸那样嘛，要没嘛脸那样呗。比如青梅丹药，要不然你把一公太那里面多啊，脸那一块嘛要多。哎呀，所以多啊多了，多啊多，别来路刁那刁，俺老家娃儿娃儿，俺们就白长那的，别来别来多没。他们那哎里不够牛的，格里个脸啥都都牛的嘛，我巴罗。格里说啦，都娘个当路白嘛，格里冇不孬。明明看表来的，天内也没表来的，地前也没表来的。哎呀，明明看表来的，哎呀格里，都娘个黑个面，天内面白嘛，地前喏后边就喏白嘛，看娘。哎呀说，格里都表的，我好不，我家嘞黑个面啊，脸啊，脸都表，哎呀格里，都家嘞脸啊，都蛮大多的。哎呀说呢，哎呀格里白来的，都是看当路白来的格里撇撇。过个啥比罗表嘞？格里白撇撇，喏，哎哩格里个我宝妈，把撇来说咯，地基得了，雷子得了，计划都这么对呀？喏，看哪里先嘛先到了。哎哪里呀？巴雷说咯，啊对那没，都你那个潘吉贝路没呀？我识他嘛？啊路路表来啦。蹲死个，吃啦啦！喏，话不，不要问别的不，对对，不不离呀啥？格地，地不就啥样？哎咯，格地地不就啥样的是咯？格地地的熟人那嘛，巴巴拉的是咯？格地也那嘛，雷沙木是吧？巴拉，不露白撇撇，眉毛个打的米个白撇撇。谁呀？他的背部没撇撇，喏，哥哥嫉妒的，喏，哥表他的，哎哎哎，俺老妹妹，我那偏样没，那么你把这
နောက်မှကြည့်ချက်ပြောလိုက်တာပေါ့မိဘကသားသမီးကိုလည်းလေးစားရလူတွေကအခုဆရာမတို့မြန်မာလူမျိုးတွေအများအဖြစ်ပေါ့နော်အများအဖြစ်ဟေးလူကြီးကိုလေးစားရမယ်နော်ဆရာဓမ္မကိုလေးစားရမယ်အသက်ကြီးတဲ့လူကိုလေးစားရမယ်အဒီလိုပုံတွေတွေမှတ်ထားကြတကယ်တော့ဟုတ်ဘူးလူတိုင်းလူတိုင်းဟာတယောက်နဲ့တယောက်အပြန်အလှန်လေးစားရဆရာဆိုသည်မှာဂုံပုတ်အင်းအားเนาะတပည့်ထက်ပို့ပြီးတော့သိတယ်တက်တယ်နားလေတယ်တပည့်ကမိမိသိတာတက်တာပြန်ပြီးပြောပြတဲ့အတွက်ကျေးဇူးတရားရှိတယ်ဒါကြောင့်ဆရာကိုလေးစားရမှန်တယ်ဆရာဒီလဲတပည့်ကိုလေးစားရမယ်တပည့်မှာလဲသူ့ဂုံပုတ်နဲ့သူရှိလေးစားရမာလေးစားအဲ့မဲ့ငါမနေ့ပြန်ကြလို့ရှိရင်ငါဒီဟိုအလေးတော့တွက်ပြပေးမယ်နော်မင်းကိုတင်ပေးမယ်အေးမနေ့ပြန်ကြမှာမင်းလာခဲ့ကွာနောက်နေ့ကျတော့သူသွားတော့အေးငါမအောင်ကွာမင်းနောက်နေ့မှပဲလုပ်တော့ဘာဖြစ်သွားတာတပည့်မို့လို့သူပြောရင်ပြောတိုင်းဖြစ်တယ်တပည့်ကလည်းဘာစောရကမတက်နိုင်ဘူးလေဆရာဘာဖြစ်တာသူဂရိပေးတာပြီမလေးစားဘူးတကယ်တော့ကတိပေးတာပြီးရင်ဆရာဒီလည်းတပည့်ကိုလေးစားမိမဒီလည်းသားသမီးကိုလေးစားမယ်အဲ့ဒါကြီးလေဆရာမမိတ်ဆွေတွေကိုသိစေချင်တာနော်အဲ့ဆရာမတို့ဒီအများအဖြစ်ပေါ့ညီမလူမျိုးတွေလေးစားထိုက်တော့ပုံကိုဒီထဲမှာဆရာမိမအသက်ကြီးသူနော်အဲထားပါတော့ဒါအဲဒီဘာသာရေးနဲ့ဆိုရင်တော့ယရနာ3ပါပေါ့နော်ဒီအနန္တနန္ဒ5ပါပေါ့ဒီအပိုင်းကိုတော့မပြောချင်ပါဘူးဒီလူလောကမှာလူပဝင်ချင်းဆက်ဆံရင်းပါမိဘကိုလေးစားရမယ်ဆရာသမားကိုလေးစားရမယ်ဟဲ့အသက်ကြီးတဲ့လူမယိုင်းနဲ့လေးစားရမယ်အဲ့ဒီအသက်ကြီးတဲ့လူကလည်းငဲသူကိုသူ့အနေထားနဲ့သူပြန်လေးစားရမှာဟဲ့ကောင်မင်းကကွာဘာကောင်လဲလူလေကောင်မှာသူ့ကိုအရှက်ရအောင်ပြောလိုက်ခလေးကိုနော်လူကြီးကမဖြစ်တာအဲ့ဒီခလေးကိုမလေးစားတာအဲ့ဒီခလေးအရှက်ရသွားတယ်လူလေကောင်ကဟောခလေးကလူကြီးကိုပြန်လဲပြောရောအဲ့ဒီလူကြီးကမင်းရိုင်းလိုက်လားလူကြီးကိုမလေးစားဘူးမတရားဘူးဆရာမလုံးဝလက်မခံနော်မိမတည်းလဲအလေးစားခံတဲ့ပုံကိုဖြစ်တယ်ပါသမီးတည်းလဲမိမကတန်ဖိုးထားပြီးလေးစားတဲ့အရာတွေမှာလေးစားရအဲ့ဒါဘာနဲ့ဆက်ဆက်နေလဲဆိုတော့ဂတိနဲ့ဆက်ဆက်ဂတိတည်တဲ့ပုဂ္ဂိုလ်တည်တည်အဲငါဆရာကိုဂတိပေးထားတယ်အဲမဖြစ်ဖြစ်ဘူးအဲ့ဒါဆရာဆုလိုက်တာငါဂတိတည်မှဖြစ်ဟောငါတစ်ဖက်လေးတော့ဂတိပေးတာကိစ္စမရှိပါဘူးဟောဒီခလေးငါပြောလိုက်မရပါဘူးဟောဘာဖြစ်သွားလဲဂတိတော့ဂတိပဲဆရာကိုပေးတဲ့ဂတိကြတော့ तू တည်တယ်ဟောတပည့်ကိုပေးတဲ့ဂတိကြတော့ तू မတည်ဘူးဆိုရင် तू ဒီဂတိမတည်တဲ့လူကမှပါအဲ့ဒါဆိုရင်ဒီလက္ခဏာလေးမှာမပါတော့ဘယ်သူ့ကိုမစို့ဂရိတီရမယ်အဲ့ဒီဂရိတီတဲ့နောက်ဆက်တွဲမှဘယ်သူ့ကိုမစို့လေးလေးစားစားဆက်ဆန်တတ်လာတယ်အဲ့ဒီမှာနေသူ့စိတ်တွေကြောင်းလာတယ်ဘယ်သူ့ကိုမစို့လေးလေးစားစားဆက်ဆန်တတ်လာတယ်ဆက်ဆန်ရေးပါပြောင်းသွားတယ်လောကကြီးမှာတော့လူမပဝင်းကျင်ဆက်ဆန်ရေးတည်လဲအရင်ကအရင်ကြည့်တာဟုတ်ဆဆိုင်ပြောင်းလာတဲ့ညလုံးပဝင်းကျင်အတိုင်းဝိုင်းမိတ်ဆွေကောင်းတွေပေါများလာဒါဆက်ဆက်ပြီးတွေးကြည့်တာအဲ့ဒီအချိန်ကာလဆက်ဆံရင်ပြောင်းလဲလာတာနဲ့အမျှသူ့ရဲ့ဆက်ဆံရင်ကောင်းလာတာနဲ့အမျှမိတ်ဆွေကောင်းတွေပေါ်လာတာနဲ့အမျှသူ့ရဲ့ကြီးပွားတိုးတက်ဖို့အင်းအားကောင်းတွေသူ့မှာဖြစ်ပြီဒါကြောင့်မလို့ကြီးပွားတိုးတက်ချမ်းသာတော်မဲ့သူတွေဒီဂတိကိုတည်ပြီးဂရိကိုလေးစားတဲ့ဂရိကိုလေးစားတယ်လို့အချင်းချင်းလေးစားတတ်တဲ့စိတ်တွေလဲသူ့မှာဖြစ်ပေါ်လာတယ်တဲ့နော်အဲ့တော့ဆရာမတို့တွေပြောရလို့ရှိရင်မိမိကိုမိမိငါဘယ်နေရာအားနေနေလဲဒါဆရာမအခုဒါလေးတွေပြောလိုက်တော့ငါဘယ်နေရာအားနေနေလဲနော်အဲ့ဒါလေးကိုကိုကသတိထားကြည့်လိုက်သတိထားကြည့်ပြီးရင်ပြောရရင်တော့ဆရာမတို့တွေဘယ်နေပြင်ညာမှာရေရရာဆိုတာရှိရေရရာဆိုတာပါလဲဆိုတော့မဖြစ်သေးတဲ့ဟာကိုဖြစ်အောင်လုပ်တာကောင်းတယ်အဲ့ဒီဟာဖြစ်လာရင်ကောင်းတယ်ဆိုရင်ဖြစ်အောင်လုပ်တယ်အဲ့ဒါရေရရာဖြစ်လာတော့မယ်ဘေးရင်ပညာအရသိနေဒါပေမဲ့အဲ့ဒါဟာ
မဖြစ်ချင်ဘူးမကောင်းတဲ့အရာမလို့မဖြစ်အောင်လုပ်တယ်အဲ့ဒါရဲ့နေရနော်အဲ့ဟုတ်ပြီဆရာမတို့တွေအခုပြောသွားပြီကြေးပွားတိုးတက်ချမ်းသာတော့မယ်သူတွေရဲ့နော်နမိတ်လက္ခဏာဒါပေမဲ့အပြစ်နမိတ်ကကိုဖန်တီးချင်လို့မရဘူးအတိတ်ကအဖြစ်တော့အိမ်မက်ဆိုတာဖန်တီးလို့မရနော်အဲ့တော့ကိုရီကိုသွေးကောင်းမွန်လာဖို့ဆိုတာကတော့အချို့ကလေဆရာမတခုပြောတာအဲ့ကိုရီကိုသွေးနဲ့ပတ်သက်ပြီးတော့အချို့ကစံထားမှာပါမင်းကွာဟိုအနှားလည်းပြင်ဖို့မလိုပါဘူးတန်တန်မြန်မြန်လေးနေပါလားကွာမင်းမနေဘူးအာမင်းကွာရှုပ်နေတယ်မင်းတချို့ပြောတာရှိသေးတယ်နော်မင်းတန်တန်မြန်မြန်လေးနေပါလားကွာဆိုတော့ပြန်ဖြေတဲ့ဖြေလေးရနော်ဟိုကိုတော်နည်းနည်းဟုတ်တယ်လို့တော့တွေးယူပါတယ်။ဘာပြောလဲသိလား။အာမင်းခန္ဓာ၅ပါးယုံနဲ့၅ပါးအပေါက်ကောင်ကြီးယုံဆောင်နေတာဘာထူးလို့။ဟာအဲ့စကားဆရာမကြောက်ဘူးလေ။သူပြောတာဟုတ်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 တော့ဟုတ်သလားပေါ့နော်။အဲ့လိုတော့တွေးယူပါတယ်။စင်ကြီးစင်ကြီးမလောက်ချင်လို့ပြင်းလာ။အဲ့တော့အဲ့ဒီလိုမျိုးပြောင်းလဲလာဖို့မရှိသေးတဲ့လူတွေဟာဘေးကတွန်းအားပေးတော့သူလောက်ချင်စိတ်ရှိ။အဲ့တော့တကယ်ပြောင်းလဲလာတော့မဲ့သူဟာအလိုလိုနေရင်နဲ့သူ့ရဲ့အနေအထားကိုပြောင်းလဲလာတယ်။ဘလို့ပြောင်းလဲလာလဲဘေးရမှာမင်းကွာ။မင်းအဆန်လည်းရှိတာမဟုတ်ဘူးလို့မိဘတွေကလည်းချမ်းသာတာမဟုတ်ဘူး။မင်းပုံကြည့်ရတာတစ်ထေးသားတိုင်းပဲ။မင်းကလည်းအမလေးတန့်ကြန့်ပွေးကြိုင်နေတာပဲ။အဲ့ဒါကောင်းတာ။အဲ့ဒါမသိလို့အဲ့ဒါကောင်းတာ။နေပါအဲ့ဒီလို။နော်အဲ့ဒီလိုနေပါ။အမျိုးသမီးမိတ်ဆွေတို့လည်းပြောချင်ပါတယ်။နော်အာကလေးတွေနဲ့အញ្ញံပြင်းမဲတာပဲဓမ္မဟောလည်းစိတ်ပြင်းမဲစရာတွေလောကရန်ကြီးရှိပါတယ်ဆိုပြီးတော့ကိုကြီးကိုသွေးကြပါအောင်မနေပါနဲ့နော်ကိုကြီးကိုသွေးအများရန်တင့်တယ်နေအောင်နေပါအဲ့ဒါဖန်ပြီးလို့ရအေးတခုရှိတယ်ဆရာမအဲ့လိုပြောလိုက်တယ်ကိုကြီးကိုသွေးတင့်နေအောင်နေပါလို့ပြောလိုက်တော့ဟာဟုတ်တယ်ဆရာမပြောတယ်ကိုကြီးကိုသွေးတင့်နေဒါနမိတ်လက္ခဏာပဲโอเคရေရရလိုပဲလေဒီနမိတ်ဖြစ်အောင်ကိုလုံးလို့ရတယ်ကဲလုံးမယ်လုံးမယ်ဒါပေမဲ့အတိတ်ကံကြီးကသူ့ကိုတကားဖွဲ့မို့တွန်းအားပေးနေတဲ့အင်အားမရှိသူမလုပ်ချင်တော့ခဏလေးမလုပ်ချင်တော့အဲ့တော့ခဏလေးပဲလုပ်ပြီးတအောင်နဲ့နေအောင်ဒုံရင်းရဒုံရင်းနဲ့ပြန်ဖြစ်သွားတယ်နော်အဲ့တော့အတိတ်ကကုသိုလ်ကံအကြောင်းတရားကြီးကဝင်လာဖို့တကားဖွဲ့မို့တွန်းအားပေးနေတဲ့လူပါလေအဲ့ဒီလိုစိတ်ကိုအလိုလိုဖြစ်ပြီးတော့တစ်ရက်ထဲနှစ်ရက်ထဲသုံးရက်ထဲမဟုတ်ဘူးနော်အစင်အမြဲသူ့ရဲ့ပုံစံတွေပြောင်းလဲသွားတယ်ကိုကြီးကိုသွေးတွေပြောင်းလဲသွားတယ်အမှပြင်ဖို့ပြောတာမဟုတ်ဆရာမတော့ခုနကရှေ့ပိုင်းကပြောတာအမှပြင်ဖို့မျိုးသမီးမိတ်ဆွေတို့အမှပြင်ဆိုတာနှာခမ်းနှိမ့်လိမ့်မနှာခမ်းနှိမ့်ဆိုးမမျက်ကောင်မဆွဲမပြောတာမဟုတ်အမှပြင်ဆိုတာတနခါလိမ့်လို့ရတယ်တနခါလိမ့်တက်တက်ပြက်ပြက်နဲ့နေမယ်တင့်တင့်တဲတဲနဲ့နေမယ်အဲ့ဒီလိုနေခြင်းဟာကောင်းသောနမိတ်ချက်ဖို့အတွက်ဆရာမတို့ရရေရအဖြစ်တမင်ဖန်တီးညာနဲ့အတူတူပဲအဲ့တော့တချို့ကြတော့ဆရာမခုနကပြောတော့လို့ပဲအဲ့ဒီကံတို့မှမရှိသူကြာကြာမလုံနိုင်ပြောင်းလဲသွားတယ်အေးအမြဲတမ်းလုံနိုင်တယ်အဲ့ဒီစိတ်လည်းသူ့မှာရှိနေတယ်ဆိုရင်တော့မိတ်ဆွေအဲ့ဒါနမိတ်လာနေပြီနော်နမိတ်လာနေပြီမိတ်ဆွေတကယ်ကြည်မွတ်တို့တဲ့ချမ်းသာတော့မဲ့အချိန်တစ်ခုမိတ်ဆွေကိုစောင့်နေပြီဆိုတာမိတ်ဆွေနားလည်ပါနော်အဲ့ဒါအပြင်နမိတ်နှစ်ခုနဲ့ကတစ်ခုကကိုယ့်ကိုဖန်တီးယူလို့ရအခုအတွင်းနမိတ်အတွင်းနမိတ်ဆိုတာကဒါဆရာမမပြောရင်တော့ကိုဖြစ်နေတာဖြစ်မှန်းသိချင်မှသိမှာလေနော်ကိုဖြစ်နေတာသိချင်မှသိမှာအခုကျမပြောလိုက်ပြောလိုက်တဲ့အတွက်ဒီလက္ခဏာတွေကိုမှဖြစ်နေလားအဲ့ဒီစိတ်တွေကိုမှရှိနေလားမရှိဘူးလားမရှိရင်ရှိအောင်လုပ်မယ်ဒါပေမဲ့အဲ့ဒီဆရာမကပြောသလိုနော်အဲ့ဒီကံတရားတွေသူ့ကိုတကားဖွင့်ဖို့တွန်းအားပေးနေတာမဟုတ်ရင်တော့ तू ကအတင်းကြီးလုံယူနေရတဲ့အတွက်သူ့စိတ်ကအော်တိုဖြစ်လာတာမဟုတ်ပဲအတင်းကြီးလုံယူနေရတဲ့အတွက် तू ကြာကြာမလုပ်ပါဒီ5ချက်ဒီ5ချက်လုံးเนาะ5ချက်လုံးဘယ်ချက်ပဲဖြစ်ဖြစ်အေးနောက်ကသူ့ကိုအကျိုးပေးတော့မယ်ကိုသူကအင်အားကြီးစွာစောင့်နေလို့ဝင်မဲ့ကိုသူနဲ့တကပေါင်းနဲ့မဆန့်လို့နောက်ကတွန်းအားပေးနေတဲ့သူဆိုရင်စိတ်အားထက်သန်စွာနဲ့သူကလုပ်ပြီအဲ့ဒါဆိုရင်အဲ့ဒီစိတ်အားထက်သန်စွာနဲ့ဒီအချက်တွေကိုလုပ်နေပြီဆိုရင်မိတ်ဆွေနောက်ကတကားပွင့်ခိုင်းနေပြီလို့မိတ်ဆွေအောက်မေ့ပါနော်အဲ့ဒီလိုနားလေပြီးတော့အဲ့တော့မိမိကိုမိမိစိတ်ကိုမိမိလည်းပြုတ်ခြင်းပြီးတော့နေသွားလို့ရတယ်နော်အဲ့တော့မိမိစိတ်ကိုမိမိတမင်ဖန်တီးပြုတ်ပြင်တာမဟုတ်ဘဲနဲ့ကိုအလိုလိုနော်
အတွင်းနမိတ်အပြင်းနမိတ်တွေမိမိမှာတကယ်ကိုဖြစ်ပေါ်နေပြီဆိုရင်တော့ဝမ်းသာလိုက်တော့မကြခင်မှာကြီးပွားတိုးတက်မယ်ကြီးပွားတိုးတက်ချမ်းသာမယ်နော်အဲ့ဒီလိုအခြေအနေတွေကိုမကြခင်ရောက်ပါတော့မယ်အဲ့တော့မလို့ဆရာမကတော့မိတ်ဆွေတို့အားလုံးကိုဒါနပြုတဲ့နေရာမှာလဲမှန်ကန်သောစိတ်နဲ့ဒါနပြုနိုင်ကြဖို့လိုတယ်နော်ဟိုစိတ်နေသဘောထားအားလုံးကိုလည်းပဲနော်မှန်ကန်စွာနှလုံးသွင်းတတ်ဖို့လိုပါတယ်။နောက်စာဖတ်ပါ။နော်စာဖတ်ပါ။အများအပြားတော့ဆရာမတို့ဆရာမလူမျိုးတွေကစာဖတ်ပြင်းညားတယ်နော်။စာဖတ်မပြင်းပါနဲ့။စာဖတ်ပါဘယ်စာပဲဖြစ်ဖြစ်ပေါ့။တရားစာပဲဖြစ်ဖြစ်ဘဝတုတ္တရတဲ့ဟာပဲဖြစ်ဖြစ်နော်။စာဖတ်ပါ။ဟိုစာလေမဖတ်ရင်မဖတ်ပါကြရင်မဖတ်ချင်တော့ဘူး။အဲ့တော့ဖတ်ပါများတော့လည်းပဲတဖြည်းဖြည်းနဲ့ဟိုဖတ်ချင်သွားတယ်ပေါ့။နောက်ဆုံးအနိုင်ဆုံးပါနော်။ဟုတ်ပါပေါ့စာအုပ်ကြီးယူပြီးတော့ဖွင့်ပြီးမဖတ်နိုင်ရင်တော့မှဒီဖုန်းထဲမှာ Facebook မှာရှိနေတယ်လေဘုသူတာရစရာစာတွေဖတ်ပါအဲ့လိုပါဖတ်ပါအများကြီးပါတင်ရပါတယ်နော်ဟိုဒီ Facebook ကတန်ငယ်ချင်းတွေမိတ်ဆွေတွေတင်ရတယ်အဲ့ဒါတွေဖတ်ပါနော်စာဖတ်ပါအဲ့တော့ကုသိုလ်ပြုတာလည်းပဲစိတ်ထားမှန်စွာနဲ့ကုသိုလ်ပြုနိုင်ကြပါစေနော်ဆရာမလေးအခုပြောချင်ပါတယ်ဒီဗီဒီယိုလေးကိုနော်ဒီ like လေးကိုဗီဒီယိုလေးကို share ပေးပါအခုဝင်းမီနားထောင်နဲ့เนาะဝင်းမီနားထောင်နဲ့မိတ်ဆွေတို့လိုပဲဆရာမကအခြားသူတွေအခြားသူတွေကိုသိစေချင်တယ်။300ကနေ3000 3000ကနေ3000 3000ကနေ3000အများကြီးသိစေချင်တယ်။အဲ့တော့သိစေချင်တယ်ဆိုတော့သိရင်မသိလို့ပေါ့ပေါ့လေးနေခဲ့တာမျိုးရှိခဲ့ရဲ့နော်။သိရင်ပြောင်းလဲကြမယ်လူတွေရှိတယ်။တရားသိလို့တယောက်ပြောင်းလဲသွားရင်တယောက်အတွဲကံကောင်းမှာပေါ့เนาะအဲ့တော့ဆရာမက share ပေးပါလို့ဆရာမအဲ့လိုဒီလေးမြေတားရက်ခံပါတယ်เนาะဒီနေ့ဟိုနောက်မှာဟိုနောက်မှာအရွှေကုံဖရာအတင်းကြီးကိုလက်ညှိုးထိုးပြီးပြယူပါတယ်အဲဒီအခန်းကဖြူကမျက်လုံးနဲ့ကြည့်ရင်တော့ကောင်းတော့လို့ပဲဒီတိုင်းတော့ကြည့်ရတာတိတ်ကူအောင်မဖြစ်ဘူးเนาะနောက်မှာရွှေကုံပြားမြင်ပြတယ်အဲ့တော့ဆရာမတော့ဟိုပါပါဒီမှာတော့လာလာကဒီအော်တိုလေးလည်းထွက်လာတာပါတယ်တခြားကိစ္စလည်းပါတယ်เนาะဆရာမမိတ်ဆွေဧည့်သည်တွေလည်းเนาะဧည့်သည်တွေနဲ့လည်းဒီမှာတွေ့ပါတယ်เนาะအဲ့လိုပါ share ထားပါလေရှင်တဲ့တန်နာစုเนาะ share ထားပါလေရှင်တဲ့ဟုတ်ပါပြီကျေးဇူးတင်ပါတယ်ရှင်เนาะ share ပေးကြလို့ဟုတ်ပါပြီ share ပေးကြလို့ဆိုတာအများအတွက်ပါเนาะအများအတွက်ပါအများကိုလည်းသိစေချင်လို့ပါဟုတ်ပါပြီအဲ့တော့ဆရာမအခုဒီနေ့ပြောသွားတဲ့နော်ဒီနေ့ပြောသွားတဲ့ကြည်ပွားတိုးတက်ချမ်းသာလာတော့မည်သူတို့တွင်ဖြစ်ပေါ်လာသည်အတွင်နမိတ်နော် sorry အပြင်နမိတ်အတွင်နမိတ်များဆိုတဲ့နော်ဒီ like လေးကိုကြည့်ပြီးတော့ဆရာမရဲ့မိတ်ဆွေကြီးအားလုံးနော်ဘဝတူတာလေးတွေရသလိုအသိပညာလေးတွေတိုးတက်သလိုမိမိရဲ့စိတ်အခြေအနေကိုပြောင်းလဲပြီးတော့ဘဝရဲ့ကြည်ပွားတိုးတက်ချမ်းသာခြင်းကိုရရှိအောင်ကြိုးစားနိုင်ကြပါစေလို့လည်းဆရာမကဆုတောင်းတယ်။မိမိကိုယ်တိုင်ကြည်ပွားတိုးတက်ချမ်းသာပြီးမိမိပတ်ဝန်းကျင်မှာရှိတဲ့နော်မိမိရဲ့မိသားစုမိမိရဲ့မိတ်ဆွေတွေကိုလည်းပဲကောင်းစွာစောင့်ရှောက်နိုင်ကြတဲ့သူတွေဖြစ်ကြပါစေလို့ဆရာမကအဲ့လိုလေးဆုတောင်းမြတ်တာပို့တာပါတယ်။အားလုံးကျမ်းမှာချမ်းသာကြပါစေ။